ကျွန်တော်တို့ design လုပ်ရင်တက်စီအများကြီးလုပ်တယ်ရရတဲ့ strength ပေါ့နော်မနည်း strength every strength အဲ့ဒီ apply စီရလို့ပြောတယ် apply စီရဆိုတော့ every strength ကျွန်တော်တို့ design လုပ်ရင်တက်စီအများကြီးလုပ်တယ်ရတဲ့ strength ပေါ့နော်မနည်း strength every strength အဲ့ဒီ apply စီရလောက်တော့သူကရအောင်ဆိုတော့အစီ brand တွေပြောတယ်စလင်နာ strength ကိုပဲဒီကျွန်တော် strength ကိုပဲဒီ assignment မပြောဘဲနဲ့သူက strength ကို grade နဲ့ပြောနေရှင်း grade ဆိုတော့ကိုယ်ကမှ
ကျွန်တော်တို့ဒီ ready mix ကပြောတဲ့ creative အကြောင်းတော့ကျွန်တော်တို့ဒါအစ်စာသိဖို့လိုတယ်။အဲကျွန်တော်တို့က design strength တစ်ခု drawing မှာသတ်မှတ်လိုက်ပြီးဆိုရင်အဲ့ဒီ drawing ကသတ်မှတ်တဲ့ design strength အတွက် ready mix မှာဘယ်လောက်မှားမလဲ။ဘုမ3000ကွန်ကရစ်သတ်မှတ်ရင်ကျွန်တော်တို့က standard deviation quality control ကညံ့လို့ရတော့35မှာအောင်။နောက်လက်တွေ့မှာကျွန်တော်တို့ဒီ1.45နဲ့စပြီးတော့တစ်ခါတည်းမှားနေကြတာ။1.45နဲ့စပြီးတစ်ခါတည်းမှားတယ်။နောက်လက်တွေ့ site ဒီမှာလည်းတွေ့ရတယ်။ဘောင်းပိုင်းနဲ့ဆားချလိုက်တာဒီ10မီလီမီတာစံပြောင်းလာတော့ပရိုဘလမ်ကရင်းနှီးနေပြီ။ဒီနေရာကြီးလည်းရင်းနှီးနေပြီ။ဟုတ်လား145 PSI ဒါပါလဲ1 Newton per millimeter square or mega pascal ဆိုပြီး grade ကို145နဲ့မြှောက်လိုက်တာ ਨੇ grade ကို145နဲ့မြှောက်လိုက်တာ ਨੇ ဘာရရည် PSI ရတယ်။ဆက်ရိုက် conversion ကျွန်တော်တို့လုပ်ပြီးတော့ကျွန်တော်တို့ဒါဟာ cylinder shrink မှာဆိုပြီးတော့သုံးနေတာရှိ ready mix ကိုလည်းမှားနေတာရှိကျွန်တော် 3000 လို့ပြောလိုက်ရင် 3000 ကို 145 နဲ့စပြီး 8 grade ထားတယ်အဲ့ဒါဟာနည်းနည်းလေးကျွန်တော်တို့ဒါ error ရှိတယ်။ဘာကြောင့်လဲဆိုရင်အနည်းဆုံး standard deviation လို့ standard deviation ကွာချက်တွေအများကြီးရှိ။ quality control မကောင်းရင် standard deviation အများကြီးများပါတယ်။ပြီးခဲ့တဲ့ equation တွေမှာလည်းခေါင်းကိုတွေ့တယ်။1000ပေါင်းရတာလို့1200ပေါင်းရတာလို့ဟုတ်လား။ဆိုအများကြီးဒါကကျွန်တော်တို့ test စီအများကြီးမလုပ်နိုင်ဘူး။ဆိုရင် random ယူဆလိုက်တာပေါင်းလိုက်။ဒီညာဖြင့် quality control ကအရင်ညံ့သွားတယ်။ quality control အရင်ညံ့တဲ့အရာဆိုရင်1000ပေါင်း1200ပေါင်းအဲ့လိုပေါင်းပေးရတယ်။အဲ့ဒီပေါင်းတာလေးကိုမေ့ထားပြီးတော့145နဲ့စပြီးတစ်ခါလေးပြောလိုက်လို့မရဘူး။strength ဆိုတာအားလုံးတကင်းညီရဖို့ဆိုတာဘယ်လိုမှဖြစ်နိုင်မလဲ။ test စီအများကြီးလုပ်လေလေ strength နဲ့ deviation တွေသိတယ်။အကူက quality control ကောင်းတော့မှ strength ကတိတ်ကွာချက်မများဘူး။ quality control မကောင်းရင်အဲ့ဒီကွာချက်ကဖြစ်သွားတယ်။များသွားတယ်တလုံးက4500ရပြီတလုံးက2500ပဲရတယ်။အရင်ကွာနေပြီ။ဒီ standard deviation အနေနဲ့ပြောရင်တဟာကုနာပေါင်းနဲ့1000လို့1200လို့ဒီပေါင်းနဲ့ဆိုတာအဲ့လိုကွာချက်ဖြစ်လို့ဒါကွန်ရေးတင်မှာတစ်ခါတစ်ခါကြာရင်အဲ့လိုကွာချက်ဖြစ်သွားတယ်တလုံးစမ်းကြည့်2500ပဲရတလုံးစမ်းကြည့်4500ဖြစ်သွားတယ်ဘုံနဲ့တလုံးကွာချက်ကဘာဖြစ်သွားလဲတိတ်ညာသွားတယ်အဲ့ဒါဆိုရင်တော့ standard deviation တန်ဖိုးကအများကြီးတက်သွားတယ်ဒါကြောင့်လည်းပဲ तू က average ရတဲ့ strength တွေကိုပြန်ပေါင်းအောင်လေအဲ့ဒီ standard deviation ပေါင်းပြီးတော့မှ low risk strength ကျွန်တော်တို့အဲ့လောက်လို့မယ်ပြီးတော့အော်ကျွန်တော်တို့တစ်ခါက quality control ပေါ့နော်ကွန်ကရစ်မှာ quality control ဆိုတော့တော်တော်အရေးကြီးတယ်။ဒါလည်းပဲကျွန်တော်တို့ကွန်ကရစ်ကိုတည်ဆံကျွန်တော်တို့ဒီ water cement ratio curing compaction အဲ့ဒီ3ခုတည်ဆံလုပ်နိုင်ဒီ3ခုတည်ဆံလုပ်နိုင်နေပြီ quality control ကဘာဖြစ်ပြီ။ပေါင်းတယ်။တနည်းအားဖြင့် deviation သိမကွာတော့ဘူး။ဆိုတော့အများဆုံးမနည်းက deviation မှာကျွန်တော်တို့တွေ့တယ်အများဆုံးဘယ်လောက်လဲ500-600အဲ့ဒီလောက်ကအများဆုံးပဲ။အဲ့ဒါတည်းပုံများသွားရင်အရင်ညံ့သွားပြီလို့ပြောquality control ရညံ့ပါဘူး။ဒါကျွန်တော်တို့လက်တွေ့ construction တွေမှာလည်း quality control specimen တွေကျွန်တော်တို့စမ်းတဲ့ specimen တွေ330ပြည့် standard deviation တွေ့ကြည့်လို့ရဘလောက်กว่าနေလဲ။အဲ့ဒီ standard deviation လေးဟာသူသတ်မှတ်တဲ့ range ထက်600ဒါ300 400ဆိုရင်တော့ဒါတော်တော်ကောင်းနေပြီပေါ့။ဟုတ်လားဒါဆိုရင် quality control ကောင်းနေလို့ပြောတယ်။600နဲ့600ရဲ့အထက်ဆိုရင်ဘာဖြစ်သွားပြီလဲ။ညံ့သွားပြီ။ရညံ့သွားပြီ။ဆိုကိုယ့်ရဲ့ဒီ site ရှင်နေကိုရီးယားပဲဒီကိုဘလောက်ထိနိုင်လဲဆိုတဲ့အရာအဲ့ဒါလေးကိုကျွန်တော်တို့ကရတဲ့ sample တွေကိုစမ်းကြည့်အဲ့ဒီ sample ရဲ့ရတဲ့ result စီအားလုံးကို standard deviation တွေ equation နဲ့တွက်ကြည့်ရတယ်အမနီက standard deviation တွက်တဲ့ equation တွေတွက်ခဲ့တယ်ဘယ်သူမှတော့တွက်ကြည့်မှာမဟုတ်ပါဘူးဟုတ်လားကျွန်တော်တို့လည်းကိုရင်တော့တော့တခါမှတွက်မကြည့်မိဘူးအဲ့ဒါ data တွေရလည်းပဲကိုစီမှာ random ကိုပို့စာရွက်မှာရေးရှားတဲ့ data ပဲရှိတာပေါ့လက်တွေ့ site တွေက data ချတော့အားလုံးကျွန်တော်တို့ပေါင်းပြီးတော့ဒီဒါက30ရဖို့ဆိုတာအဲဒါအားလုံးပေါင်းရင်တော့ရမှာပေါ့ဦး site ဒီ site မျိုးစုံတွေပေါင်းရင်တော့အဲ့ဒီဒီဒါက30ရလိမ့်မယ်ဟုတ်လားဒါ random ချရေးပြီးတော့ကျွန်တော်တို့တော့တွက်ဖို့လေတွက်ပြီးရင်ကျွန်တော်တို့ဒီ complete ရဲ့ strength ကသိမကွာရင်900-600ဒီပတ်ဝန်းကျင်အတွင်းထဲမှာရအဲ complete strength ကခုနလို4500-1500ဖြစ်သွားရင်တော့ standard deviation ဘာဖြစ်သွားလဲတက်သွားပြီဒါကြောင့်ကျွန်တော်တို့ဒီတလုံးနှစ်လုံးဆန်းပြီးတော့လည်းပဲအချမ်းချင်းသိနိုင်တယ်အဲ့ဒါဒီအားလုံးကကိုက35 grade မှာလာတယ်4000-5000အဲ့ဒီပတ်ဝန်းကျင်မှာအကုန်လုံးရှိနေတယ်ဆိုရင် okay ဒါ quality control ကောင်းတယ်လို့အတိုင်းပြောနိုင်သိကွာချက်ညံ့သွားပြီဆိုရင်တော့ဘာဖြစ်သွားလဲညံ့သွားပြီဒါတလုံးတုံးဆန်းပြီးတော့လည်းအချမ်းချင်းသိနိုင်တလုံးတုံးဆန်းပြီးတော့လည်းအချမ်းချင်း quality control ကဘယ်လောက်ကောင်းလဲဆိုတော့ကွာချက်ဘာဖြစ်ရလဲမညာဘူးဟုတ်ပြီဒါမနေ့ကကွန်ကရစ် quality control နဲ့ဆိုင်တဲ့အစားတွေပြောခဲ့တယ်အခုကျွန်တော်တို့ကွန်ကရစ်ရဲ့ design strength လက်ဒီမှာကျွန်တော်တို့ဝယ်ပြီးရနေတဲ့ကွန်ကရစ်ဒီ strengthအဲ့ဒီတစ်ခုကိုလည်းခွဲခွဲခြားခြားကျွန်တော်တို့ကြည့်ဖို့လိုတယ်ဒီစိန်ကုတ်နဲ့တွဲရင်ကျွန်တော်တို့က cylinder strength နဲ့တွဲရတယ်
တတိမဆန်းနေတဲ့ကုမ္ပဏီတရားဘာနဲ့ရလဲဆွဆွင်နေရတယ်အဲ့ဒီရဲ့ conversion နေ conversion နေတယ်မနေ့ကကုမ္ပဏီနဲ့ကြောင်းနဲ့ပတ်သက်ပြီးတော့တိအောင်ဟုတ်လားတိအောင်သွားခဲ့တယ်ကဲဟုတ်ပြီအခုအရေးကြီးဆုံးဖြစ်တဲ့ Rainbow Company membership ဟော Rainbow Company membership ရဲ့ design အကြောင်းကျွန်တော်ပြောတော့မယ်ဆိုတော့ဒီမှာ Rainbow Company ဖြစ်လာတဲ့အကြောင်းရင်း Rainbow Company ဖြစ်လာတာကဖြစ်ရှယ် member ဆားတယ်ဒီနေ့အတွက်Rainbow's Concrete Memory တုံးရတဲ့အကြောင်းရင်းဟာသူပြည်ကြီးပဲတုံးလို့မရတော့တဲ့အချိန်မှာ Rainbow's Steel ပေါင်းခဲ့ရတော့။ဘာကြောင့်ပေါင်းခဲ့ရလဲလို့ပြောတော့ Memory တစ်ခုက fracture လို့ပြောတယ်။ Moment လာပြီဆို Bending stress ဖြစ်တယ်။ Definite from stress ဖြစ်မတူတော့ဟုတ်လား stress ကရှေ့ပိုင်းမှာလည်းကျွန်တော် force stress အကြောင်းကျွန်တော်ပြောခဲ့ဟုတ်လား Moment လာပြီဆိုရင်တော့အဲ့ဒီမှာ Bending stress ဆိုတာဖြစ်။အဲ့ဒီ Bending stress က Definite မတူဘူး။တစ်ဖက်မှာ compression ဖြစ်ပြီးတော့နောက်တစ်ဖက်မှာဘာဖြစ်သွားလဲ tension ဖြစ်တယ်။ tension ဖြစ်တာ။ဒါဖြစ်လာတာကတော့လုံရင်းညောင်း moment ဖြစ်လာတာ။အဲဒီ moment ညောင်းတစ်ဖက်မှာ compression ဖြစ်ပြီးတော့နောက်တစ်ဖက်မှာ tension stress tension ဖြစ်လာတာ။ဒါတို့ stress 0ဖြစ်တဲ့နေရာကို neutral stress လို့ခေါ်တယ်။အဲဒီ neutral stress ရဲ့ definition စီမှာ stress နှမျိုး tension ဖြစ်တယ်။တစ်ဖက်ဆန်ကွန်ကရစ်က compression ကိုထန်းနေရပြီးတော့တစ်ဖက်ဆန်ကွန်ကရစ်ကပါထန်းနေရတယ်။ tension ကိုထန်းနေရတယ်။tension ထန်ရ stress နဲ့မျိုးပြိုင်းနေဖြစ်နေတာအကြောင်းမင်းမတစ်ခုမှလာလာတော့ moment moment ဆိုတဲ့ forces လာဒါပေမဲ့သူထန်နေရတဲ့ stress ကတော့နှစ်မျိုးပြိုင်းနေထန်တာ compression stress တော့ tension stress ကပြိုင်းနေထန်ရတယ်အဲ့ဒီခါမှာကျွန်တော်တို့ဒီ concrete ကခံနိုင်တဲ့ strength ဒါ concrete ကြီးပဲလို့ concrete တုံးကခံနိုင်တဲ့ strength ကကျတော့ compression အများကြီးခံနိုင်တယ် compression အများကြီးခံနိုင်တယ် tension ကတော့နည်းနည်းပဲခံနိုင်တယ်ဒါပေမဲ့ကျွန်တော်တို့ calculation က strength နဲ့ fc နဲ့ i နဲ့တွေ့ဘူးမင်းကြောင့်ဖြစ်တဲ့ stress ကကွန်ပရက်ရှင် tension ဆိုတဲ့ stress က mc နဲ့ i ဆိုတဲ့ equation နဲ့တွေ့တယ်ဘူးမင်း into c ဆိုတာဒီ neutral stress ကပေါ့ distance distance အများဆုံး c တန်မှုအများဆုံး stress အများဆုံးပဲအတောင်လည်း linearly proportion နဲ့သူကသွားလာ linearly proportion အတိုင်းပဲ neutral stress နေရာမှာ stress ပါလေ co ဖြစ်တယ် stress c ကျွန်တော်တို့ပေါက်ပေါက်တာလို့ပိုက်တိပေါက်တာလို့အဲ့ဒါဘေးပြတ်ပြီးတော့ဖောက်မယ်ဆိုရင်ဘေးတိုင်းဖောက်မယ်ဆိုရင်ကျွန်တော်တို့ neutral stress လို့နေရာမျိုးမှာဖောက်တယ် neutral stress လို့နေရာမျိုးမှာဖောက်တယ် stress 0ဖြစ်တဲ့အတွက် bending stress 0ဖြစ်တဲ့အတွက်အဲ့ဒီနေရာမှာပဲဖောက်တယ်ကဲဟုတ်ပြီ bending stress ဖြစ်လာရင်ပေါ်ဘက်မှာ compression stress နဲ့အောက်ဘက်မှာ tension stress နှစ်ခုကပြိုင်းလို့ဖြစ်တယ်တန်ဖိုးလည်းပဲအချမ်းချင်းတူ neutral stress ဆိုတာအချမ်းချင်း symmetric section တွေအတွက်တူတူပဲပေါ့အကြောင်း over all depth h ဆိုရင်ပေါ်ပိုင်း c = h/2 ဟောဘက်က c လည်းပဲ tension stress ကိုတွက်ဖို့အတွက်အဲ့ဒီ c လည်းပဲ h/2 mc တပိုက်တပိုက် i ကဘုံနော်နာရှားဖြစ်တယ်ဟိုတင်းလာ section ဆိုရင် b h ကျုပ်တပိုက်တပိုက်တွက် b h ကျုပ်တပိုက်တပိုက်တွက်ဟုတ်လားဒါဘုံနော်နာရှားဖြစ်တယ် h ကောင်းမှဘုံနော်နာရှားကောင်းသွားတယ် stress တွေနည်းသွားတယ် depression နည်းသွားတယ်ကြောက်ပြီကျွန်တော် moment ခံရတယ် member တစ်ခုစီက stress နှမျိုးပြိုင်းနေဖြစ်တယ်အဲ့ဒီမှာကျွန်တော်တို့ဒီ stress နှမျိုးနဲ့အဓိက compression ကတော့ concrete ကအများကြီးထိုင်နိုင် tension ဘက်ကကျတော့ concrete က limit ဖြစ်တယ်ဆိုတော့အဲ့ဒီမှာကျွန်တော်တို့ concrete ကခံနိုင်တဲ့ tension strength modulus of rupture လို့ခေါ်တယ် modulus of rupture အ concrete ကခံနိုင်တဲ့ tension strength ဖြစ်တယ် modulus of rupture ဆိုတာသင်္ကေတအနေနဲ့ fr နဲ့ fr strength မှာပဲ concrete ရ strength တနည်းအားဖြင့် concrete ကခံနိုင်တဲ့ tension strength ဖြစ်တယ်ကွန်ကရစ်တစ်ခုက compression ကိုအများကြီးထန်းနေလို့ပြောတယ်။ tension ဘယ်လောက်ထန်းလဲလို့မေးရင်အဲ့ဒီ modulus of rupture လောက်ထန်းတယ်။ဒါကွန်ကရစ် plain concrete ပေါ့။အားမ reinforcing steel မထည့်ပဲနဲ့ကွန်ကရစ်တစ်ခုကဆွဲအားကိုအဲ့ဒီလောက်ထန်းနိုင်တယ်။ဆိုတော့ကြမ်းရင် h to 12 normal weight concrete ဒီဆိုရင် h to 12 square root of fc branch အဲ့ဒီလောက်ထိကွန်ကရစ်က tension ကိုထန်းတယ်။ကွန်ကရစ်က tension ကိုထန်းတယ်။ဥပမာအနေနဲ့ကျွန်တော်တို့ဒီ design strength fc branch က2500 psi ဆိုလေနာစက်2500 psi ဆိုရင်ကွန်ကရစ်ကတင်းရှင်းကိုဘယ်လောက်ထန်းလဲဆိုတဲ့အရာကိုအနည်းဆုံး8နဲ့ပဲတွက်ကြည့်8 square root of 2500 400 400 psi တော့ဒလမအင်ချက်စွဲဟာ400ပေါင်စွဲဟာခံနိုင်ဒလမအင်ချက်စွဲဟာဒီဒလမအင်ချက်စွဲဟာဘယ်လောက်ခံနိုင်400ပေါင်စွဲဟာကိုခံနိုင်ခင်ဟာကိုတော့2500လို့ကြမ်းပြင်းပြောတရားဘယ်လောက်ခံနိုင်2500အပြင်မှာဖြစ်နေတဲ့ stress ကပေါ်မှာ1000ဆိုရင်အောက်မှာ1000ဖြစ်တယ်။ MC က I နဲ့တွက်လိုက်။ MC က I နဲ့တွက်လိုက်ရင်ဖ
ဖြစ်လာတဲ့ stress ကကြတော့အပေါ်မှာ compression တစ်ထောင် psi အောက်မှာ tension တစ်ထောင် psi လို့ဒီတိုင်းတာတစ်ခုကြည့်ကျွန်တော်သင်လိုက်တဲ့အချိန်မှာဖြစ်တဲ့ stress ကို mc/i နဲ့တွက်ကြည့်တော့အပေါ်ဘက်မှာ compression တစ်ထောင်ဖြစ်တယ်အောက်မှာ tension တစ်ထောင်ဖြစ်တယ်ကျွန်တော်ကွန်ကရစ်က2500ခန်းလိုက် compression 2500ခန်းလိုက်တော့တစ်ထောင်မှာဘာမှမဖြစ်သေးဘူးကွန်ကရစ်ကြီးစရာအကြောင်းမရှိဘူးလာဖြစ်လာတဲ့ stress ကတစ်ထောင်မှာ compression ဘက်ကအဲ့ဒီ concrete ကြီးပဲထမ်းလိုက် concrete ကြီးပဲထမ်းလိုက်ဒါပေမဲ့ tension ဘက်ကျတော့ tension ဘက်ကျတော့ဘာဖြစ်သွားလဲ400ပဲထမ်းလိုက်ထမ်းနိုင်တဲ့ string က400ပဲထမ်းလိုက် concrete ကြီးပဲ400ပဲထမ်းလိုက်ဒီတော့ကျွန်တော်တို့ဒီ400ပြည့်ဆိုင်တဲ့ကြော်ပြီဆိုတာနဲ့အဲ့ဒီ concrete ဘာဖြစ်ပြီလဲ crack ပေါ့လုံးတွေနေတွေကျွန်တော်မှလုတ်ကလုတ်ကနည်းနည်းလေးဆိုရင် booming ကလည်းနည်းနည်းလေးပေါ့ဟုတ်လားလုတ်ကနည်း booming ကလည်းဘာဖြစ်လဲနည်းတယ်မူမင်းနေတဲ့အချိန်မှာတော့အမူမင်းနေတယ်ဆိုတော့ဘာနဲ့တိုင်းနေလို့ပြောတော့ tension ပဲစိုက်မှာရှိတဲ့ stress tension stress အဲ့ဒီ tension stress ကဒီမူမင်းကြောင့်ဖြစ်တဲ့ tension stress SCT ဆိုတာ SCT အခုရိမှာဖြစ်တဲ့ tension stress အဲ့ဒီ stress က less than FR အလုံးရင်းနေတဲ့အချိန်မှာအဲ့ဒီ SCT တန်ဖိုးက less than FR ဆိုတာ400 PSI တဲ့နေအပေါ်မှာလည်း400 PSI တဲ့နေဘာမှကွန်ကရစ်ကကြီးဆိုင်မှာမဟုတ်ဘူးအကြောင်းလဲဆိုသူထမ်းနိုင်တာ2500တောင်ထမ်းနေတာဟုတ်လားအောက်ဖက်ကဖြစ်လာတဲ့ tension ကိုပဲ400ထက်နည်းတယ်300 PSI ပဲဖြစ်သေးရင်ဘာဖြစ် concrete ကြီးပဲထမ်းနိုင်ပါ crack မှာပေါ်မှာပေါ့အကြောင်းကျွန်တော်တို့လက်တွေ့မှာ plain concrete ဆိုတာ plain concrete floor တွေလောက်ကြတယ် plain concrete နဲ့ foundation slab လေးတွေလောက်တယ် plain concrete 136 cement concrete တောင်တုံးလိုက်ကြည့်လေဘုံနေရန်လေးတွေရဲ့ foundation ဆိုရင်ဘာတုံးလဲ concrete ဘုံနေရန်လေးတွေလာဗီဒီလေးတွေကျွန်တော်တို့ဒါစတီးရီးယားမှာပတ်ကတယ်ဒီစတီးရီးယားမှာကျွန်တော်တို့တင်းကျင်းဝေါ်လေးတွေပတ်ကတယ်ဟုတ်စီတယ်ဟုတ်စီပြီးတော့အောက်ကဖူတင်ဆက်လေးပါတော့နေ136 cement concrete 6လောက်မှ2လောက်တယ်ဒါတယ်နောက်လည်းမှ136 cement concrete တောင်တုံးလိုက်သေးတယ် reinforced concrete မဟုတ်တဲ့အတွက်တုံးလို့ရတယ်ဟုတ်လား reinforced စီးပါလာပြီဆိုရင် 136 ရမလားမရဘူး reinforced စီးပါလာပြီဆိုရင် 124 ကျွန်တော်တုံးရတော့ဟုတ်လား structural concrete တုံးရတော့မှဖြစ်အဲ့တော့အခုကျွန်တော်တို့ဒီမှာ136ဘာကြောင့်ရနေတာလဲပြောရင်လုံးရင်းနေလို့ဖြစ်တယ်။ဒီကဆင်းလာတယ်အဲ့ဒီ wall လေးဘလက်တွေမှာကျွန်တော်တို့ဗီဒီယိုဒီမှာ ground beam ဆိုတာအပေါ်မှာဘာရှိနေလဲ ground beam အဲ့ဒီ ground beam ကတစ်စင်း column C သွားလုံးကို transfer လုပ်ဖြစ်တယ်။ ground beam က column C သွား ground beam မှာတင်စင်ထားတဲ့အုပ်နဲ့ညာရဲ့လုံးရင်းလည်းပဲ column C သွားလာ။အောက်ကတော့ tension wall ကဘာမှမထမ်းဘူး။အဲ့ဒီ tension wall လေးကဘာထမ်းဖို့လုပ်တာလဲလို့ပြောတော့အဓိကတော့အတွင်းထဲကမြေကြီးအတွင်းထဲကမြေကြီးထွက်မသွားပြနေမှာဒီမှာဖီလင်းလုပ်ထားတယ်ဆန်ဖီလင်းမဲ့ဖြစ်ဖြစ်အဖီလင်းမဲ့ဖြစ်ဖြစ်အဲ့ဒီဖီလင်းလေးလုပ်ထားတယ်ပလင်းလေးပဲမြင်ဟုတ်လားဒီတော့ကျွန်တော်ဒီမြေကြီးထွက်သွားရင်ဘောဘလိုကျိုးသွားမှာပေါ့အဲ့ဒီ flow လည်းပဲ plain concrete ပဲအဲ့ဒီ flow လည်းပဲဘာမှ reinforcing C ထည့်တာမဟုတ် ground flow flooring reinforcing C မထည့်ပဲလုပ်တယ်ဒီနေရာချင်းလုပ်နေတဲ့အောက်မှာ swing ရှိတယ်အဲ့ဒီ swing က stabilize ဖြစ်အဲ့ဒီ swing ကအပြင်ကိုထွန့်သွားဘူးအောက်ကဘဲတွေတီချောင်းလုတ်ပေးနေတယ်တဲ့အများရန်လုတ်ပေးနေတယ်ဆိုရင်ဘာမှအဲ့ pro ဆိုရင်တည်းမရှိဘူးဘင်းဖြစ်စရာမှနည်းနည်းလေးပဲရှိဘင်းဖြစ်စရာဥမာကျွန်တော်တို့ဒါလေး white ဖြစ်သွားလို့နောက်က bearing capacity ညံ့လို့ဘင်းဖြစ်ခြင်းဖြစ်လာတဲ့ stress ကခုန400 psi ထက်နည်းရင်ဘာမှ reinforcing C ထက်စရာမလိုမဖြစ်ဘူးလားလို့ပြောတော့အဲ့ဒီ flow level ဖြစ်မှာပဲ loading ရှိတယ် down light loading ရှိတယ်ဆိုရင် horizontal plate down light loading ရှိတယ်ဆိုရင်သူကွေးခြင်းမှာပဲကွေးခြင်းမှာပဲနေတခုတော့သူခံရမယ်ဒါပေမဲ့အဲ့ဒီ moment ကနေတာနေလို့လေဖြစ်လာတဲ့ stress ကပါလေ400ထက်မကျော်ဘူးသူ x ဆိုအနည်းဆုံးနဲ့တစ်ဖက်400 psi ထက်မကျော်ရင် tension stress က400 psi ထက်မကျော်ရင်အဲ့ဒီ concrete ကြီးပဲထမ်းတယ်ဒါကြောင့် plain concrete ဆိုတာ plain concrete ဆိုအဲ့ဒီ plain concrete member တော့မဟုတ် flake slab ပေါ့ဟုတ်လားအဲ့ဒီမှာဖြစ်လာတဲ့ stress က SCD ကဘာဖြစ်ရမလဲ less than half ပါဖြစ်ရမယ်lesson on plain concrete design အတွင်းမှာဒီ foundation slab level upward swing pressure လေးနင်းနေဖြစ်ဟုတ်လား upward swing pressure မရှိရမဟုတ်ဘူးရှိတယ်ရှိတယ်ဟောလိုရင်းကြီးလိုရင်းကနင်းနေလေးပဲဆင်းလာတဲ့အတွက် upward swing pressure လည်းနင်းနေပြီဒါကြောင့်သူ footing weight လေးတွေ footing weight လေးတွေချင်းချင်းလေးနဲ့ရတယ်စေ3ပေပဲဆိုပါ3ပေ footing weight လေးချင်းချင်းလေးနဲ့ဒီ footing မကွေးဘူးလားလို့ပြောတော့ကွေးတယ်ဒါလေး footing level သက်ဆိုင်ရဘယ်နေ momentum ကိုနည်းပြီးတော့သူကွေးနေတာကွေးတယ်ဒါပေမဲ့သူဖြစ်လာတဲ့ stress ကဘာလဲမကြော်ဘူးလေ။အဲဒီ modulus of rupture ထဲမကြော်တဲ့အတွက် plain concrete လုပ်လို့ရတယ်။အောင်ကျွန်တော်တို့ခတ်တလေးမှာ reinforcing C မထည့်ဘဲနဲ့ concrete တုံးကြီးလေ။ထိုင်ငယ်နဲ့ဆိုပါဘ
အားဖြင့်မကြောက်လို့ဆိုင်လုံးလေဖြစ်လာတဲ့အရှိန်ဆိုင်ကြီးကိုဖက်ကြည့်ကွန်ပရက်ရှင်သတိထားကြအောင်လို့တင်းစင်ဘက်စိုက်ကအကောင်ကဒီတန်မိုးထည့်မကြောက်အောင်အဲ့ဒါဆိုရင် plain concrete လုပ်လို့ရတယ်လုပ်လို့ရအဲ့ဒါထည့်မကြောက်ရင်လုပ်လို့ရကြောင်ရင်းမိုးကြီးစီးဆိုအမြဲတမ်းကြီးပဲရင်းမိုးကြီးစီးထည့်နေလေဆိုစိုက်သေးခြင်းလို့ထည့်တာစိုက်ကြီးရဲ့ဆိုရင်ကျွန်တော်တို့ကစိုက်သေးအောင်မလုပ်ရဘူးရင်းမိုးကြီးစီးလေးထည့်ပြီးလေစိုက်သေးသေးလေးနဲ့ဆိုရင်တော့ MC ဘက်အိုင်ကိုတွက်ကြည့်အဲ့လိုဖြစ်လာတဲ့ stress ကမှ nervous rupture ဖြစ်ကျော်သွားတယ် size ကိုတဖြည်းဖြည်းချင်းချင်းနဲ့ plain concrete က size ကိုချင်းချင်းနဲ့ကျွန်တော်တို့ဘာဖြစ်လာလဲ movement on sha ကောင်းလာတာဘူး movement on sha ကောင်းလာတဲ့ stress တွေဘာဖြစ်သွားလဲပြေကျသွားတယ်ကျော်ကျသွားတယ်တနည်းအားဖြင့်ကျွန်တော်တို့ဒီ plain concrete လုပ်မယ်ဆိုရင် size ကြီးကြီးသုံးအောင်ကြီးကြီးသုံးအောင်ကဲဟုတ်ပြီဒါ plain concrete ဆိုတော့လက်တွေ့မှာကျွန်တော်တို့သုံးလို့ရတယ်သုံးလို့မရတာမဟုတ်အကြောင်း concrete က compression ကိုတော့2500 psi လို့ချမ်းချင်းပြောပေးမယ်tension ဘက်ကကျတော့ဒါပဲခံနိုင်တနည်းအားဖြင့်ချောက်ပုံတစ်ပုံနိုင်ခြင်းဘယ်လိုလဲချောက်ပုံတစ်ပုံတော့အနည်းဆုံး tension ကိုထမ်းနိုင်တယ်ဒါကြောင့်လည်းပဲလက်တွေ့မှာကျွန်တော်တို့ plain concrete ဆိုတာတွေ့နေရတယ် plain concrete ဆိုတာဘာလို့ imposing steam မထည့်ဘဲနဲ့လုတ်တဲ့ concrete membership slab တွေဟုတ်လား concrete membership slab တွေဒါလေးကျွန်တော်တို့ဒီလမ်းတွေကစားချင်းချင်းလေးတွေဆိုတာကစားချင်းချင်းလေးတွေမြောင်းလေးတွေဆင်းလာတယ်တောင်းကနေပြီးတော့မြောင်းလေးချောင်းလေးဆင်းလာတယ်ဒီနေ့ဒီနေ့စပယ်ရဒီနေ့အဲ့ဒီဒီနေ့လေးကိုကျွန်တော်တို့ကအပေါ်ကနေပြီးတော့လမ်းအတွက်တတားလေးလုပ်တယ်တတားလေးဖီကတ်အတုံးလေးလောင်းကွန်ကရစ်တုံးကြီးပဲဘာစီးမှမထည့်ပဲနဲ့ကွန်ကရစ်တုံးကြီးပဲဒီနေ့လေးဖြစ်တော့ကွန်ကရစ်တုံးလေးလောင်းလိုက်စီးထားလိုက်ဒါကြီးလည်းသွားလို့ရတယ်ဟုတ်လားဒါဒီဇိုင်းလုပ်ကြည့်ရင်လည်းပဲသူ့မှာဖြစ်တဲ့ stress ကဘာတည်းမကြောက်ဘူးလေအဲ့ဒီ modulus of rupture ထဲမကြုံတဲ့အတွက်လုပ်လို့ရတယ်ဒါပေမဲ့ကျွန်တော်တို့တူတူအဲ့ဒီအတုံးလေးတွေအောက်မှာဆေးဆက်နှလုံးမှာပတ်လိုက်ဟုတ်လားဆန္ဒနာပတ်လေထုံးလေးတွေတိုင်လေးတွေပေါ့တိုင်လေးတွေလောင်းပြီးတော့အဲ့ဒါလေးတွေတန်းစီချထားတယ်အကျင်းရတယ်ကျင်းရတယ်ကျေလာရင်မဖြစ်သွားလဲဘူးမင်းကများလာတော့စပင်ကျေလာလေးတွေဘူးမင်းကဖြစ်သွားတယ်များလာတာစပင်ရဲ့နှစ်ထပ်ကင်းဖန်ရှင်ဖြစ်တယ်ဘူးမင်းဆိုတာစပင်ရဲ့ဘလော့ဖန်ရှင်လေနှစ်ထပ်ကင်းဖန်ရှင်အာဥမာ WS 88ပေါ့အာဘူးမင်းကိုကြည့်ရင်ကျွန်တော်တို့ဒါ Simply Sportec က Duty Load Into ပါလေ Yes ပဲအားလုံးပဲဒီ question นี่ကျွန်တော်ဉာဏ်ရင်းကြီးနေတယ်။ဒါကြောင့် moment ကိုကြမ်းကြီးနဲ့ပြောရင် span နဲ့ဘာဖြစ်လဲ။စက်ကင်းဆက်ချင်းဖြစ်တယ်။ span နဲ့နဲ့ကျေလာတာနဲ့ moment အရင်တက်သွားတယ်။ span နဲ့နဲ့ကျေလာတာနဲ့ moment အများကြီးဖြစ်သွားတယ်။ moment အများကြီးဖြစ်သွားလို့ဆိုတော့ stress ကြီးများလာတာပဲ။ moment နဲ့ဆက်မကောင်းလို့ကတော့ stress ကြီးပဲဖြစ်သွားတယ်။များသွားတယ်။ကဲဟုတ်ပြီ။ကျွန်တော်ဒီ concrete ကြီးပဲလုပ်ရင် concrete ကြီးပဲလုပ်ရင် size လည်းကြီးတယ်။ size လည်းကြီးတယ်။ three attention stress ကြီးအားတည်းမကြောက်အောင်ကြည့်နေရတယ်modulus of rupture ဖြစ်ပြီးကြောက်အောင်ကြည့်ရတယ်။ KLB loading တဖြည်းဖြည်းနဲ့များလာတယ်။ loading တိုးတင်လိုက်လို့ဒီ tension ပဲ site မှာဖြစ်တဲ့ stress ကအလုပ်ကတိုးလာတဲ့အတွက် greater than equal FR ဆိုရင် modulus of rupture ဖြစ် 2V ကျော်ပြီဆိုရင်လေးရတဲ့ 2V ဆိုတာနဲ့ဘာပေါ်လာလဲ crack ဖြစ်သွားတာ။လေးရတဲ့ကျော်ပြီဆိုရင်အဲ့ဒီမဲမှာမှကျွန်တော်တို့ဘာစပေါ်ပေါ်ရဲဆိုတော့ crack ပေါ်တယ်ဘယ်ဘက်မှာပေါ်လဲလို့ပြောတော့ဘယ်ဘက်မှာပေါ်လဲ tension ဘက် side မှာ tension ဘက် side မှာ crack ဆက်ပေါ်လာတော့ greater than fr လို့ပြောလိုက်တာ ਨੇ ဒါ mc by i ကိုတွက်ကြည့်လိုက်လို့ beginning crack တူပေါ်တယ်ကြောင့် beam ဖြစ်ဖြစ် slab ပဲဖြစ်ဖြစ် crack လေးอ่ะအဲ့လိုအလေထက်ထဲမှာတောင်းလိုက်လေးဖြစ်ပြီးဆိုရင်ကျွန်တော်တို့ beginning moment diagram ကလည်းလေ beginning moment diagram ကဘယ်လိုဖြစ်လဲမြန်မာရဲ့ beginning moment diagram က ud load အတွက်အမြဲရှိတဲ့ ud load အတွက်ချင်း moment diagram ကဒါအကြောင်း moment maximum moment maximum နေရာမှာ deflection maximum ပဲ moment maximum မှာ deflection maximum crack ပေါ်ရင်လည်းအဲ့ဒီ maximum နေရာကစပြီးပေါ်တောင်းလိုက်လေးတက်တက်လေးပါဟုတ်လား crack ဒီကတောင်းလိုက်တက်တက်လေးပေါ်တောင်းလိုက်တက်တက်ဒါ bending crack တို့ပေါ်အဲ့ဒီ crack ကိုဘာ crack လို့ခေါ်လဲ bending crack ဆိုတော့ဒီက DFCT လို့ပြောတယ်ကွန်ကရစ်မှာဖြစ်တဲ့ tension stress က beta နဲ့ဘာဖြစ်သွားလဲ left arm modulus of rupture တဲ့တူရဲကြော်ပြီးဆိုတာနဲ့သူက crack တွေပေါ်လာတယ်။ Lorry bus concrete အဲ့ဒီမှာ concrete ကြီးပဲမနိုင်တော့ဘူး။ crack ပေါ်ရင်ခုနကအဲ့ဒီ concrete ကဒီနေရာက concrete က FR ထန်းသေးလားလို့ပြောတော့အဲ့ဒီ concrete ကမျက်စိကိုထန်းနိုင်သေးလား။ထန်းနိုင်တော့ပြတ်သွားပြီ။အပက်ပြတ်သွားပြီဖြစ်တဲ့အတွက်တနည်းအားဖြင့် tension strength tension strength အဲ့ဒီ strength က tension strength 0 ဖြစ်သွားတယ်။အောင် crack ပေါ်ပြီဆိုတာနဲ့ tension ကိုထမ်းနိုင်တဲ့ strength ကဘာဖြစ်သွားလဲ0 crack မပေါ်ခင်တော့အဲ့ဒီ concrete ကထမ်းနိုင်တဲ့ tension strength ကဘယ်လောက်ရလဲ
เนี่ยเปลี่ยน a to j square root of fc prime ลอกคงเรียกกันเส้นโหลทําได้เนี่ยเครดมาพอดิ f r j v ส่วนในเครดพอล่ะพี่ไอ้เนี่ยเทนชั่น strength 0 ตัวครับเรมูสคอนกรีตดีไซน์มา ออฟเฟกกับคอนกรีตก็บ้ามาอะต้องไม่จ่ารอกูหนูเนี่ยเริ่มเปลี่ยวนี่ละเทนชั่นก็ไม่ทันไหนเนาะกูเทนชั่นก็ไม่ทันไหนเนาะกูเนี่ยเปลี่ยวนี่ล่ะเครดพอดีดาขึ้นนี่เอาลูกเรียนอ่ะดิลูกเนเน่นี่ติมามาหมดอ่ะลูกเรียนอ่ะอาร์ทีมีลงที่สรุปดาติมะแล้วสั่งอะไรโฮซิงสตีลเลจเราแท้แต่ถ้าเทนชั่นแค่ไซกะคอนกรีตก็เนี่ยเริ่มบาปอนี่เรครดบาปอนี่เรคอนกรีตเลยเครดปอนี่เรคอนกรีตเลยส่วนเทนชั่นก็เราขึ้นนี่เลยแต่
ဖြစ်သွားပြီအဲ့ဒါဆိုရင်ဘယ်သူထည့်ပြရလဲစတီးထည့်ပြရစတီးထည့်ပြရအဲ့ဒီမှာတင်းစင်းကိုထမ်းဖို့အတွက်ကွန်ကရစ်ကဘာမှအားကိုးမရတော့ဘူးလက်လေပေါ်သွားပြီဆိုတော့ကျွန်တော်တို့ဒါကြောင့်အောက်ဘက်ပိုင်းမှာတင်းစင်းဘက် side မှာအရင် reinforcing steel လေးထည့်ပြရဟုတ်ပြီဒါ reinforced concrete design မှာ reinforced concrete ဘာကြောင့်တောင်းရလဲဆိုတာဒါကျွန်တော်တို့ဖြစ်လာတဲ့ moment လုံးတဲ့လုံးတဲ့ moment အဲ့ဒီ moment ညောင်းဖြစ်တဲ့ stress အဲ့ stress moment compression stress ဖြစ်တဲ့ optimum tension stress ဖြစ်တဲ့အဲ့ဒီ tension stress ကဘေးကတဲ့ equal modulus of rupture ဆိုရင် crack form a tension region tension region မှာဘာပေါ်ပြီလဲ crack တွေပေါ်လာ crack တွေပေါ်လာအဲ့ဒါဆိုရင်အဲ့ဒီ concrete ကဘာမှ tension ကိုမထမ်းတော့ဘူးမထမ်းနိုင်တော့ဘူး tension ကိုလုံးဝမထမ်းနိုင်တော့ဘူး crack မပေါ်ခင်တော့က FRC ထမ်းဒါမဲ့ crack ပေါ်လာပြီဆိုတာ ਨੇ အဲ့ဒီ concrete tension အတွက်ဘာမှအသုံးမချတော့ဘာမှအသုံးမချတော့ tension ကိုထမ်းဖို့လည်းဘာထည့်ပြရ reinforcing steel reinforcing steel ဆိုတာ concrete ကိုသူကအာ reinforcing လုပ်တယ်ဆိုတာဘာလို့ဒါလဲ concrete ကိုကူးပေးလိုက်အာကူတာပေါ့အာဖြည့်တာဟုတ်လားအာဖြည့် reinforcing steel လို့ခေါ်တယ် reinforce လုပ်တယ်ဆိုတာ concrete ကမရှိတဲ့ tension strength ကို steel နဲ့အစားထိုးပြီးတော့အာကူလိုက်တာဖြစ်တယ်ဒါကြောင့် reinforced concrete ဖြစ်လာတယ်အော်ရင်ဘုစ်ကွန်ကရစ်ဒီဖရင့်ဒက်ဖနီရှင်းရင်ဘုစ်ကွန်ကရစ်ဆိုတာပါလေဆိုရင်ဒါလေးရှင်းပြရအောင်ရင်ဘုစ်ကွန်ကရစ်ကပါလေဆိုရင်ကောက်ကိုရှင်းပြအောင် fracture member design ဆိုတာ fracture member design ရရင်ဘုစ်ကွန်ကရစ်ရဲ့ definition ကဆောက်ဒါကြောင့်လည်း moment နေ member တိုင်း member တိုင်းမှာကျွန်တော်တို့ column တွေ beam တွေဆက်တဲ့အဆက်အားလုံးက rigid ဖြစ်တဲ့အတွက် column မှာလည်း moment ရှိတယ် beam မှာလည်း moment ရှိတယ် slab မှာလည်း moment ရှိတယ် member တိုင်း member တိုင်းကပါထမ်းနေရ moment ထမ်းနေရတဲ့ member ကျွန်တော်တို့ရဲ့ asset joint စီဟုတ်လား colony b နဲ့ set joint ni rigid foundation slab နဲ့အဲ့ဒီ colon နဲ့ set တဲ့ joint ဘာ joint လဲ rigid ဆိုတာဒါလည်း rigid joint ဒါလည်း rigid joint အကုန်လုံး rigid တွေကြီးပါဘုံလုံးလက်တွေလောင်းတဲ့အတွက်အဲ့ဒီ joint တွေအားလုံးက rigid ဖြစ်တဲ့အတွက် colon မှာလည်း moment ရှိတယ် beam မှာလည်း moment ရှိတယ်ဟုတ်ပြီ beam မှာ moment ဖြစ်တယ်လို့ပဲ colon မှာလည်းပဲ moment ရှိတယ်ဒါဆိုရင်ဘယ်နည်း moment diagram လေးကျွန်တော်ဆွဲတာပါ moment diagram လေး colon မှာလည်း moment ပေါ်လာသလို beam မှာလည်းပဲပါရှိနေလေmoment ဒီနေ slab တွေမှာလည်းတစ်ဆင်က moment ရှိတယ်။ပြောချင်တာက member တိုင်း member တိုင်းက moment ထမ်းနေရတယ်။ဒါတပြင် reinforced concrete monolithic လောင်းနေ။ reinforced concrete frame reinforced concrete construction က monolithic monolithic ဆိုတာတသားလေးလောင်းနေ construction splice လေးတွေထုတ်ပြီးတော့ဟုတ်လား column နဲ့ steel splice လမ်းထုတ်ထားတယ်ဒီနဲ့မနိုလက်တဲ့လောင်း slab နဲ့ဟုတ်လား slab နဲ့ဒီနဲ့ကတွဲလောင်းနေအကုန်လုံးတွဲနေလေ rigid joint လို့ခေါ်အဲ့ joint စီအားလုံးတစ်ခုနဲ့တစ်ခုဆက်တဲ့ဆက်တဲ့အားလုံးကဘာ joint လဲ rigid joint moment ကိုတိုင်းတက်တစ်ခုတည်ချမ်းနိုင်တဲ့ flexibility ရတယ်ဒါကြောင့်လည်းပဲ beam က moment column C transfer လုပ်တယ် slab က moment beam C transfer လုပ်တယ် slab က moment beam C transfer လုပ်တယ်ဤက moment column C transfer လုပ်တဲ့အားလုံးမှာ moment ရှိတယ်လို့ပြောချက်ဒါကြောင့် flexure member ဆိုတာ beam တစ်ခုလည်းမဟုတ်ဘူး slab တစ်ခုလည်းမဟုတ်ဘူး member တိုင်း member တိုင်း reinforced concrete monolithic ဆက်ထားတဲ့ member တိုင်း member တိုင်းမှာ moment ရှိတဲ့အတွက် defect ရှိနေတယ်ဒါကြောင့်ကျွန်တော် reinforced concrete ဆိုတာ reinforcing C ဘာကြောင့်ထည့်ရလဲဆိုတော့ plain concrete ကမနိုင်တော့တဲ့ tension strength အတွက်အားကိုစမ်းထုတ်တယ် reinforcing C အားဖြင့်ထည့်ရတယ်အား reinforced concrete လို့ခေါ်တော့ကဲဟုတ်ပြီ reinforced concrete မှာtwo type of failure failure type reinforced concrete design မှာ reinforcing steel နဲ့ concrete နဲ့နှစ်ခုပေါင်းပြီး failure type နှစ်မျိုးရှိတယ်နံပါတ်1က tension failure
Tenshin Phidia. Tenshin Phidia ဆိုတာ Steve ကဖိတ်ချက်တာသူပြောရင်တော့ Tenshin website ကဖိတ်ချက်တာဆိုတော့ Tenshin website မှာကျတော့ကွန်ကရစ်ကဘာမှအသုံးမဝင်တော့ဘူး Steve ထည့်ထားတယ် Rainbow Zin C ထည့်ထားတယ် Rainbow Zin C ကဖိတ်ဖြစ်တယ် Phidia မျိုးဘယ်လို session မျိုးလဲလို့ပြောတော့ဆိုတော့ကွန်ကရစ် site ကြီးသုံးတယ်ကွန်ကရစ် site ကြီးသုံးပြီးတော့ Rainbow Zin C နည်းနည်းလေးပဲထည့်ရှင်ဖီလီယာဖြစ်ဖို့ပဲရေမိုးစင်းစီကနည်းနည်းလေးနဲ့ကွန်ကရစ် site ကဒါကြောင့်လည်းလက်တွေ့မှာ minimum C ဆိုတာကျွန်တော်တို့သတ်မှတ်ကြတယ်ရင်းဆိုရင်လည်း minimum C သတ်မှတ်တယ် column ဆိုရင်လည်း minimum C သတ်မှတ်တယ်သက်ဆိုင်ရာကျွန်တော်တို့ post complete design ရဲ့ member line member line မှာ minimum C သတ်မှတ်ချက်ရှိ minimum C အတန်းကျွန်တော်တို့ဒါထည့်ဖို့ထည့်ပြရထည့်ဖို့ထည့်ပြရပြီးတော့ကျွန်တော်တို့ဒီ C သိမ့်နေ C သိမ့်နေလာတဲ့ moment ကိုထမ်းဖို့တဲ့တစ်ဖက်မှာ compression ဖြစ်နေတယ်တစ်ဖက်က tension ဖြစ်နေတယ်အဲဒီ stress ကိုထမ်းဖို့အတွက် tension back side က steel နေနေတာဖြစ်တဲ့အတွက်ဒါ concrete ကဘာမှအသုံးကြတော့အဲဒီ concrete က crack ပေါ်နေတဲ့ concrete ဘက်က concrete က crack ပေါ်နေ crack ပေါ်နေဒီတော့ကျွန်တော်တို့ tension back side မှာထည့်ထားတဲ့ steel သိမ့်နေ compression ဘက်မှာတော့ concrete side ကကြီးပဲဒါ neutral stress မှာကြီး over side က concrete ကဒါ compression ကိုအများကြီးထမ်းနေလိမ့်ဒီနေရာပြန်သဆိုင်ရာ FC prime into any shape ပြရတဲ့ area ဒါ concrete area into concrete structure ဒါပေါ်ဘက်မှာ FC prime 2500ဆိုရင်ဒီမှာကျွန်တော်တို့ဘင်းကဒါဆဲလဲမှာရှိတယ် resistance ကနေပြီးတော့ partition ကကိုယ်လက်မှာရှိတယ်ဆိုတာလက်မှာ60ရှိဆိုရင် compression ကိုဘယ်လောက်တောင်ထမ်းလဲလို့ပြောတော့10မြောက်ကိုအမြောက်2500အဲ့ဒီလောက် compression ကိုသူထမ်းပေးနေတယ်ပေါ်ဘက်ပိုင်းက compression ကိုထမ်းဖို့အတွက် concrete ကဘာမှဖြစ်ဘူးသူအများကြီးထမ်းနိုင်အများကြီးထမ်းဒါပေမဲ့အောက်ဘက်ကထည့်ထားတဲ့ steel ကနည်းနည်းလေးဆိုရင်အဲ့ဒီ steel ကထမ်းတဲ့ tension ကနည်းနည်းလေးပဲဖြစ်တယ်အဲ့ဒီအခါမှာ tension failure ဖြစ်နိုင်တယ်နောက် concrete site steel ကသိမ့်နေပြီးထည့်ထားရင် loading တစ်ခုမှ loading ကျွန်တော်တိုးတင်တော့ compression ဘက်ကတော့အများကြီးထမ်းတော့မယ်ဟုတ်လားထမ်းတော့မယ်ဒါပေမဲ့ tension ဘက်ကမထမ်းနိုင်တော့ဘူးအဲ့ဒီ steel loading တစ်ခုမှမထမ်းနိုင်တော့ဒါဆိုရင်ဘယ်သူကအရင်စဖေးဖြစ်လဲလို့ပြော။ရှင်းဘက်ကတင်းရှင်းဘက်ကအရင်စဖေးဖြစ်တယ်။အဲ့တော့ကိုတင်းရှင်းဖေးရလို့ပေါ့။ကဲဟုတ်ပြီတင်းရှင်းဖေးရဘလို့ဖြစ်လဲလို့ပြော။ဒါဖေးရဖြစ်တဲ့ပုံစံတင်းရှင်းဖေးရစီးရမခံနိုင်ဘူးစီးပြတ်သွားပြီဆိုရင်ဘာဖြစ်လာလဲ crack လေးပေါ်လာတယ်။နံပါတ်1 crack နံပါတ်2 deflection နံပါတ်1 crack နံပါတ်2 deflection နံပါတ်3 crack ချေလာနံပါတ်4 deflection ပုံများလာအဲ့ရမျိုးစရိုက်ဖြစ်သွားတယ် crack ကျလာလိုက် deflection ပုံများလာလိုက် crack ကျလာလိုက် deflection ပုံများလာလိုက်တနည်းအားဖြင့်ဒီ failure က long term failure ဖြစ်တယ်ဒါဖြင့်ဒီ base site ကမခံနိုင်ဘူး steel ဘက်ကမခံနိုင်ဘူးဆိုရင်သူ failure က long term failure ဖြစ်တယ် long term ဆိုအကြာကြီး deflection ဖြစ်လိုက် crack ကျလာလိုက် crack ကျလာလိုက် deflection ဖြစ်လိုက် long term failure ဖြစ်တယ်နောက်ဆုံးအရင် deflection များလာပြီးတော့ crack တွေအရင်ကျိုးသွားတော့မှတို့ကြlong term failure လို့ခေါ်တယ်လူတွေကိုအနေနဲ့မပေးတဲ့ failure ဖြစ်တယ်ဒီ failure လူအနေနဲ့မပေးဘူး long term အကြာကြီးကျွန်တော်တို့မြင်နေရတယ် deflection နည်းနည်းလေးဖြစ်တာနဲ့အဲ့ဒီပြင်ချိုးပြီးပြန်ပြင်လိုက်လို့ရမရောက်လားပြင်လို့ရတာပေါ့ long term failure ဖြစ်တဲ့အတွက်ကျွန်တော်တို့ကမြင်နေမြင်နေရတယ်ဟုတ်လားမြင်နေမြင်နေရတယ်ဒါကြောင့်ကျွန်တော်တို့လူကိုအနေနဲ့မပေးတဲ့ failure tension failure ဖြစ်ကွန်ရေး site ကြီးကြီး steel နည်းနည်းလေးပဲထည့်ပြီးတော့လုပ်တယ်ဒါပြီး post complete ပေါ့ကွန်ရေးနဲ့ steel နဲ့မျိုးပါတော့ဒီတမှာကွန်ကရစ် site ကြီးသုံးနေ။စီးရနည်းနည်းလေးပဲထည့်တာ။အဲ့တော့ဆိုရင်ဗာဖီလီယာဖြစ်တယ်။တင်းရှင်းဖီလီယာ။ဆလိုဒါလူကိုအန်ရမပေးတဲ့ဖီလီယာဖြစ်တယ်။ကဲနောက်ထပ်ဖီလီယာ type တစ်ခုကသူနဲ့ opposite ပဲ။ဟုတ်လား။ compression ဖီလီယာလို့ခေါ်တယ်။ compression ဖီလီယာ။အဲ့လိုဒီမှာလည်းပဲကျွန်တော်တို့စီမှာ site လည်းပဲ limit လုပ်။ site limit လုပ်တယ်။အခုဒီအကျဉ်းစားလေးပေါ့။ဟောဒီတခြားရက site စီမတင်းချင်း we brns က site တွေတေးမှာ column ဆိုရင်လည်း column ကြီးတွေမလို့ခြင်း bin ဆိုရင်လည်း bin ကြီးတွေဆိုရင် clearance လို့ဟုတ်လားဒါတွေနေသွားတာဖြစ်တဲ့အတွက် bin လည်းမကြီးခြင်းကို column လည်းမကြီးခြင်းဒါကြီးတဲ့ရှားတော့ဒီတော့ကျွန်တော် compression failure ဆိုတာ site တေးလေးနဲ့ reinforcing steel အများကြီးထည့်ပြီး design လုပ်အခုနနှစ်ခုနဲ့နိုင်ကြည့်တော့ site ကတေးလေး site ကတေးလေးနဲ့ reinforcing steel ကအများကြီးထည့်တာလေဒါ site တေးလိုက်တာနဲ့ reinforcing steel ကအများကြီးတောင်းလာမှာပဲသဆိုင်ရာ moment တစ်ခုအတွက် rainbow scene စီးရအများကြီးထည့်လာဟုတ်လားဒီတော့ဖြစ်လာတဲ့ stress ကအတူတူပဲအပေါ်မှာလည်း1000ဆိုရင်အောက်မှာလည်း1000ပဲဖြစ်လာတဲ့ stress ကအတူတူပဲဒါပေမဲ့ဒီစီးရအများကြီးထည့်လာတော့ steel ဘက်က tension ကိုအများကြီးထမ်းနေတ
ဒီလာတဲ့ stress ကိုစတီးရထမ်းနိုင်နေပြီးတော့ကွန်ကရစ်ဘက်ကကျတော့ဟောက်ကစတီးလောက်လိုက်မမီတော့စတီးရတော့ထမ်းနေတော့မယ်ဒါပေမဲ့ကွန်ကရစ်ဘက်ကလိုက်မီလာလို့ပြောမမီနိုင်တော့အဲ့ဒီအခါမှာဘယ်သူရင်စပြီးဖြစ်ဖြစ်လဲလို့တော့ compression ကွန်ကရစ်ဘက်ကစပြီးဖြစ်ဖြစ်ကဲ compression ရဖြစ်ဖြစ်ဘယ်လိုဖြစ်ဖြစ် compression ကဖြစ်ဖြစ်စတီးရထမ်းနေတယ်စတီးရထမ်းနေပြီးတော့ကွန်ကရစ်ဘက်က compression ရဖြစ်ဖြစ် crush ဖြစ်သွားကြည့်တော့ကွန်ကရစ်ကြည့်တော့ဟုတ်ပြီ suddenly fail အခုက long term failure နော်အခုဒါကြတော့ suddenly fail ရုပ်တရက်ကျူကြ suddenly failure without warning ဖြစ်ပါအမလူတွေလည်းတေးချင်းတော့မရလိုက် compression failure ဟုတ်ပြီ failure type မျိုးဒါကွန်ကရစ် design မှာ RC ကွန်ကရစ် design မှာ steel နဲ့ကွန်ကရစ်ရောပြီးတော့ဟာကွန်ကရစ် site ကြီးကြီးတော့မလား steel နဲ့နဲ့ပဲထည့်မလားကွန်ကရစ်ဆိုင်တည်တည်လေးတော့ VC အများကြီးထက်ပါဟုတ်လားဒါကိုကျွန်တော်တို့ဆုံးဖြတ်ရတာဒီဘက်မှာလည်းပဲကျွန်တော်တို့ဒီဇိုင်းမှာနောက်ပိုင်း limit တွေကျွန်တော်တို့တွေ့တယ် minimum steel limit maximum steel limit အဲ့ဒီ limit နှစ်ခုကြားထဲမှာဒီဇိုင်းကဝင်အောင်လုပ်ရတာဝင်အောင်လုပ်ရတာ steel များများသုံးလား steel နည်းနည်းသုံးလားဆိုတာဒါကျွန်တော်တို့လက်တွေ့မှာတော်တော်ရေးကြီးတဲ့အပိုင်းဖြစ်တယ်ဟုတ်လား failure က suddenly fail without one လူတွေတို့ကြားပါလူတွေလည်းကျွန်တော်တို့အမြင်ပြီးတယ်လူတွေသိတယ်တော့ကျွန်တော်တို့စောင့်လေးဖီလီယာဖြစ်တာပဲဖြစ်ဖြစ်ဟုတ်လားဒီဘုစကွန်ကရစ်စထရက်ချာဖီလီယာဖြစ်ရင်လူသေးပြီဆိုရင်တော့ဒါမှဖီလီယာလို့ပြောမယ်ဟုတ်လားသူပြည့်ရဖြစ်ဖြစ်တာဒီတော့ကျွန်တော်တို့ဒီဖီလီယာအနေနဲ့ပြောရင်ဘယ်ဟာရွေးမလဲလို့တော့ဖီလီယာရွေးရတယ်ဒါကြောင့်ဒီဇိုင်းဘက်ကလည်းပဲတင်းတင်းဖီလီယာဘက်ကို approach လုပ်တယ်ဒီဇိုင်းဘက်ကတင်းတင်းဖီလီယာဆိုတာ deflection ဖြစ် crack ပေါ်တော့ပဲပြန်ပြန်တင်လို့ရတင်လို့ရဒါကြောင့်ကျွန်တော်တို့တင်းတင်းဖီလီယာဆိုတာ site ကြီးကြီးဒီနေ့နေ့ဘာလဲတွေ့ member C ရဲ့ reinforced concrete member C ရဲ့ design တွေကိုကြည့်ကျွန်တော်က minimum steel ဆိုတာရှိတယ်အဲ့ဒီ minimum steel တက်ပို့ပြီးတော့ဘလုံးမ maximum steel ကိုကြော်ပြီးထည့်ခွင့်မရှိထည့်ခွင့်မရှိတော့ steel များရင်တော့ကျွန်တော်တို့ buyback ကို approach လုပ်တော့ဖြစ်တယ် compression area ကို approach လုပ်တယ် steel နည်းနည်းလေးပဲထည့်တယ် site ကြီးကြီးလုပ်နေပြီကျွန်တော်တို့က tension area ပဲဖြစ်ဖြစ်ရင်တော့ tension area ပဲဖြစ်အဲ့လေဒီဇိုင်းမှာကျွန်တော်တို့ complete site ကြီးကြီး steel နည်းနည်းနဲ့ design လုပ်ဖို့လိုတယ်။ဟုတ်လား steel နည်းနည်းနဲ့ design လုပ်ရတယ်။ကို complete site ကြီးဘလောက်ကြီးသုံးထားတာ steel ရသိနေနေရင်ဒါ tension failure ဖြစ်တော့မှာ။ဒါကြောင့်လည်း reinforced concrete design မှာ steel နဲ့ concrete balance ပြောင်းလုပ်ရတယ်။ steel နဲ့ concrete ကို balance ပြောင်းကျွန်တော်တို့ဒါ design မှာစဉ်းစားတော့ KOB ဒါ reinforced concrete design ရဲ့အစကျွန်တော်တို့ theory လေးပါ။ဆိုတော့ဒီမှာကျွန်တော်တို့ reinforced concrete အတွက်လိုရင်းမျာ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 းလာရင်အဲ့ဒီမှာဖြစ်တဲ့ stress distribution နေအဲ့တော့ processing တွေဆွဲတာတော့ကျွန်တော်တို့ပေါ်ဘက်ပိုင်းမှာတော့ concrete pattern နဲ့ဒါမပိုင်းကျွန်တော် single beam reinforce တို့ခေါ်တယ်ဒီဖက်ထဲမှာပဲ steel ထည့်ပြီး tension တဲ့ site ဒီဖက်ထဲမှာတော့ steel ထည့်ဖို့လုပ်ဖို့လုပ်မယ်ဘာကြောင့်လဲဆိုလုံရည်ညာလာတာနဲ့အမျှ tension ပဲ site မှာ steel မထည့်လို့မရတော့ crack တေးကြပေါက်ပေါ်မှာပဲဟုတ်လားဒီတော့ဖြစ်လာတဲ့ stress တွေက last range ထဲမှာကြည့်ရင်တော့ဖြစ်လာတဲ့ stress ကခုနကပြောတယ်လုံနေနေလေးမှာလုံးနေနေလေးမှာ compression stress tension stress တွေအားလုံးက linear distribution ဒါလုံးနေတဲ့အချိန်မှာဖြစ်တဲ့ဒါကွန်ကရစ်မှာဖြစ်တဲ့ compression ပေါ့နော် compression stress linear ပဲ trigger မှာပဲရှိလုံးနေနေလေးပဲထန်းခိုင်းရင်ကျွန်တော်တို့ဒါ trigger linear distribution နဲ့အဲဒါစဉ်းစားလေ open cut steel ကြောင့် KSFS ဒါကျွန်တော် working stress design ကိုပြောရဲ lateral stress design မှာဒီလိုလေး strength ကိုဟုတ်လား strength ကိုချော့ယူတယ်။ now ASFS ဆိုပြီးတော့ best ရခံမယ်။ကွန်ကရစ်ဘာမှတော့မကြောက်ဘူး။ကွန်ကရစ်ထည့်ကိုမစင်လာဘူး။ now ပေါ်ဘက်မှာတော့ကွန်ကရစ်ဒီကျွန်တော်တို့ stress ကိုခံမယ်။အလုံးနည်းနည်းလေးမှာဖြစ်တဲ့ stress က linear ပဲ။လုံးကိုတိုးရင်တိုးရင်နဲ့အဲ့ဒီ stress distribution ကကွန်ကရစ်ဘက်မှာ trigger မဟုတ်တော့ကွန်ကရစ်ဘက်မှာ parabola လေးပြောင်းသွားတယ်။ဟုတ်လား parabola လေး stress ရဲ့ distribution လေးပြောင်းသွားတယ်။ဆိုတော့ကျွန်တော်က artemis strength design ဖြစ်တဲ့အတွက်အဒီမီစတရင်းဒီဇိုင်းဖြစ်တဲ့အတွက် stress distribution မတူတော့လုံရင်တိုးတင်လာတဲ့အချိန်မှာ opaque strength က ASF1 အဒီ strength ထိယူလိုက် steel ရဲ့ခံနိုင်တဲ့ strength ဒီ strength ထိယူလိုက်အပေါ်ဘက်မှာရှိတဲ့ compression concrete ကလည်းပဲဖြစ်တဲ့ကျွန်တော်ထမ်းနိုင်တဲ့ forces C compression forces C က FR FC prime ဘေးဒါ C ပေါ့နော်ဒါလေးက C beam width က P ဒါဆိုရင် F R FC prime BC ဆိုပြီးတော့ဒါ equation လေးအနေနဲ့ဘယ်လိုပေါ်ဘက်ကကွန်ကရစ်ကဘယ်လောက်ထမ်းလဲ compression ကဘယ်လောက်ထမ်းလဲ off back က
intensity ကကွန်ပရက်ရှင်ကိုဘယ်လောက်ထမ်းလဲဒါအပေါ်ကလုံးရင်းပေါ်မှာလုံးရင်းနေတဲ့အချိန်ဒီလောက်က small ဆိုရင် distribution လောက်ကများလာပြီလောက်ကများလာပြီ stress distribution ကလိုတောင်းမှာအဲဒါတော့ဒီအပေါ်ဘက်မှာကွန်ကရစ်မှာဖြစ်တဲ့ compression stress အောက်ဘက်စီးမှာဖြစ်တဲ့ tension stress အောက်မှာကွန်ကရစ်မရှိတော့ဘူးလို့ယူဆလိုက်မထမ်းနိုင်တော့လို့မရှိတော့ဘူးလို့ပဲယူဆတာမှန်တယ်ကမရှိတော့ဘူးပေါ့သူက tension ကိုမထမ်းနိုင်တော့တဲ့အတွက် crack လည်းပေါ်နေပြီအကြောင်းအောက်ဘက်ကကွန်ကရစ်ကိုကြာတော့ crack ပေါ်ပြီးသားကွန်ကရစ်ကိုယူဆထားတာအကြောင်းလည်းပဲကွန်ကရစ် design မှာ reinforced concrete design မှာကွန်ကရစ် fatality ဆိုတာ fatality ဆိုတော့အောက်ဘက်ကကွန်ကရစ်လေးရတည်တာပေါ့ crack ပေါ်နေပြီဒါကြောင့်ဖြစ်တဲ့ဒီဘယ်ဟာပဲဟိုတိုင်း tension C ရဲ့ compression phase တိုင်း tension C ရဲ့ sandpaper compression phase တိုင်းနဲ့ဖြစ်တဲ့ဒီနဲ့ပဲတူတယ်။ဒါကြောင့်ဒီ custom grade design မှာ pressure member design မှာကျွန်တော်တို့ fatty area ဆိုပြီးတော့ fatty area ED နဲ့ပဲတွေ့တယ်။ BH နဲ့မတွေ့ဘူး။ဘာလဲတွေ့လဲ။ ED နဲ့ပဲတွေ့တယ်။နေရာချင်းကျွန်တော်တို့ဒီ concrete ရဲ့အောက်ဘက်ကပိုင်းလေးက crack ပေါ်နေပြီ။ဒါကြောင့်လည်းပဲကာဗာလေးနှုတ်ပြီးတွေ့တယ်။အဲ့ပုံမှန်ကျွန်တော်ဘီးဒီဇိုင်းမှာဆိုရင်နှစ်လက်မှခွဲလို့နှုတ်ပြီးတွေ့တယ်။အဲ့တော့သဆန်ကသတ်မှတ်တဲ့ကာဗာရီနဲ့ပြရအောင်ဟုတ်လားကာဗာရီနဲ့ပြရအောင်။ကဲဟုတ်ပြီ။ stress distribution ကတဆင့်ဒီမှာတော့လိုတဲ့ equation လေးပဲကျွန်တော်တက်ပြထားလေ။ MN ထမ်းတဲ့ nominal moment ပေါ့။ဆိုတော့ဒါဘယ်လိုထမ်းတာလဲလို့ပြောတော့ off peak ကရင်ပိုးစင်းစီဆွဲရထမ်းတယ်။အပေါ်ဘက်ကကွန်ကရစ်ဖိအားထမ်းတယ်။ဖိအားထမ်းတယ်။သူရဲ့ compression ကိုထမ်းနိုင်တဲ့ forces ကတော့အောက်ဖက်က tension C ကျွန်တော် ES ထည့်ထားရင်ထမ်းနိုင်တဲ့ tension ကတက်အဲ့ဒီနှစ်ခုဟာ lever arm တစ်ခုနဲ့လဲနေလဲနေအပင်းထဲမှာနော်အပင်းထဲက magnesium လေးအပင်းထဲက magnesium လေးထုတ်ကြပြီးတော့ဘုရား tension C လေးကျွန်တော် ES ထည့်လိုက် ES ထည့်လိုက်ရင်အဲ့ဒီ C ကဆွဲရထမ်းနေသဆိုင်ကဆွဲရဖို့ထမ်းနေတယ်အပေါ်ဘက် concrete ကဖိအားဖို့ထမ်းနေအပေါ်ဘက် concrete ကထူထမ်းနေအောင်ပဲအောက်ဘက်ကတင်းစင်းကိုထမ်းနေဒီတော့အတွင်းထဲမှာအဲ့ဒီဘင်းကကိုထည့်ထားတဲ့စတီကိုသုံးထားတဲ့ကွန်ကရစ်အဲ့ဒီကွန်ကရစ်ကဘလောက်ထမ်းလဲဆိုတော့မိုးမန့်ဒီမိုးမန့်တစ်ခုကိုထမ်းနေအတွင်းထဲမှာထည့်ထားတဲ့စတီသုံးထားတဲ့ကွန်ကရစ် size အဲ့ဒီဟာအဲ့ဒီမိုးမန့်တစ်ခုကိုထမ်းနေကျွန်တော်တို့အပြင်ဘက်မှာလုံရင်ညောင်းဖြစ်တဲ့ external moment တစ်ခုရှိတယ်ကဲဟုတ်ပြီဒီ session လေးကြည့်အပြင်ဘက်က moment အတွက်အတွင်းဘက်ကထမ်းနေတဲ့ momentinternally ထမ်းနေတဲ့ moment ဒါအတွင်းထဲကထမ်းနေတဲ့ moment ကို strain လို့ခေါ်တာ equation ထဲမှာ mn mn ဆိုပြီးကျွန်တော်တို့တွက်တယ်အတွင်းထဲကဘယ်လိုထမ်းနေလဲဆို tension C concrete ဘက်က compression အရင်ကခု lever arm တစ်ခုနဲ့လဲနေ lever arm အမြင်ဖြစ်တာကို lever arm လို့ခေါ်တယ် tension forces compression forces နှစ်ခုက lever arm တစ်ခုနဲ့လဲပြီးတော့ moment တစ်ခုထမ်းနေလို့ဖြစ်တယ်အဲ့ဒါကို mn ဆိုပြီးကြီးတယ်ကြောက်ပြီးပထမ equation လေးတစ်ခု mn ကf sorry rho f1 d square with 1 minus 0.59 rho f1 ကအရင်ဒီ equation data reinforced concrete design မှာ artemisian design ရော equation နည်းနည်းရှိတယ်ဟုတ်လားနည်းနည်းရှုပ်ထုတ်တွေးတွေလည်းတွေးရတယ် working stress design ဆိုရင်တို့ချုပ်တွေးတွေမဟုတ်ဟုတ်လားရှင်းရှင်းလင်းလင်း equation နဲ့သားတယ်အခုတန်းကျတော့ပုံပြီးတော့တိကျလာတယ်ပုံပြီးတော့လည်း economical ဖြစ်တယ်ဒါကြောင့်လည်းပဲကျွန်တော်တို့အခုနောက်ဆုံးကArchimedes design နဲ့ပဲ reinforced concrete design ကိုသွားတော့တယ်။ဟိုကဒါကျွန်တော်တို့ဒီကျွန်တော်တို့စီမားလည်းပဲ working stress design ဆိုတာဟို80ပေါ့85လောက်ကြီးอ่ะတော်တော်များများ working stress design ကိုသုံးခဲ့ကြ။အကြောင်းနေလည်းပဲ working stress design နဲ့ပဲသင်တယ်။85လောက်ကြီးဟုတ်လား85နောက်ပိုင်းရောက်တော့မှအကြောင်းနေလည်းပဲပါပြောင်းသွားလေ။ Archimedes design ကိုပြောင်းလေ။ Let look at မှာကျွန်တော်တို့တွေ့နေတဲ့လူတွေလည်းပဲArchimedes design ကို85လောက်ကစပြီး2000လောက်ထိတာစပြီးထွက်လာတယ်။အစီမံသားတို့ဘာလို့ဆိုသိပြီးလက်မခံဘူး။ Archimedes design နဲ့တွေ့တာကိုသိလက်မခံဘူး။ဆိုတော့ကျွန်တော်တို့ဆိုရင်ဒါအဲစတွေ့တဲ့အချိန်တုန်းက working stress နဲ့ပဲတွေ့ရတယ်။ Archimedes design ကိုကြောက်မှသင်တယ်။ဒါပေမဲ့တွေ့လို့မရဘူး။ဘုကလက်မခံဘူး။ဟောကဆရာကြီးကလက်မခံဘူး။ပြီးတော့ဘာနဲ့တွေ့ခိုင်းလဲ working stress design နဲ့ပဲတွေ့ခိုင်း။ဒါကကျွန်တော်တို့85 to 2000အဲ့ဒီလောက်ထိကတော်တော်များများက working stress design နဲ့တရားနောက်ပိုင်းရောက်တော့မှ2000နောက်ပိုင်းရောက်တော့မှဘာတွေဝင်လာလဲ design ကျွန်တော်တို့ဒီတွက်ပြီးတင်ရင်လည်းပဲ working stress design နဲ့မတင်ကြတော့ဘူးအကုန်လုံးဘာနဲ့ပဲတင်လဲ working stress design နဲ့နောက်ပိုင်းဆိုရင်ဒါ
အခုဆိုရင်ဘယ်နှစ်လောက်ရှိလဲ18နှစ်လောက်ရှိပြီပေါ့ဟုတ်လား18နှစ်အဲ့ဒီလောက်ကဒါ RDE ဆိုရင်ဒီဇိုင်းတွင်းနေတဲ့တုံးလာတော့ equation နေလဲပဲအကုန်လုံးတင်နေအကြောင်းနေလဲပဲ working set design နဲ့ပုံပြီးတော့လဲ economic ဖြစ်တယ်အကြောင်းလိုက်ပဲကျွန်တော်တို့အခုနောက်ဆုံးက RDE ဆိုရင်ဒီဇိုင်းနဲ့ပဲ input concrete design ကိုတွားတော့တယ်ဟုတ်လားဒါကျွန်တော်တို့ဒီကျွန်တော်တို့စီမှာလဲပဲ working set design ဆိုတာ480ပေါ့85လောက်ကြီးရတော်တော်များများworking set design ကိုတုံးခဲ့ကြအကြောင်းနေလဲပဲ working set design နဲ့ပဲတင်တယ် 85 လောက်ထိဟုတ်လား 85 နောက်ပိုင်းရောက်တော့မှအကြောင်းနေလဲပဲဘာပြောင်းသွားလဲ artificial design ကိုပြောင်းတယ် let look at မှာကျွန်တော်တို့တွေ့နေတဲ့လူတွေလဲပဲ artificial design ကို85လောက်ကစပြီး2000လောက်ထိဒါစပြီးတွက်လာတယ်စီမံသားတို့ဘာလို့ဆိုသိပြီးလက်မခံဘူး artificial design နဲ့တွက်တာကိုသိလက်မခံဘူးဆိုတော့ကျွန်တော်တို့ဆိုရင်ဒါအဲစတွက်တဲ့အချိန်တော့ working stress နဲ့ပဲတွေ့ရတယ်။ artificial string design ကိုကြောင်းမှတင်တယ်။ဒါပေမဲ့တွက်လို့မရဘူး။ဘုကလက်မခံ။ဟောကဆရာကြီးကလက်မခံ။ပြီးတော့ဘာနဲ့တွက်ခိုင်းလဲ။ working stress design နဲ့ပဲတွက်ခိုင်း။ဒါကကျွန်တော်တို့ AG5 to 2000။အဲ့ဒီလောက်ထိကတော်တော်များများက working stress design နဲ့တင်ရတယ်။နောက်ပိုင်းရောက်တော့မှ2000နောက်ပိုင်းရောက်တော့မှဘာတွေဝင်လာလဲ။ဒီတင်လာလဲပဲစောင့်ရရဲ့ design ကျွန်တော်တို့ဒီတွက်ပြီးတင်ရင်လည်းပဲ working stress design နဲ့မတင်ကြတော့ဘူး။အခုနောက်ပိုင်းနဲ့ပဲတင်လဲ artificial design နဲ့တက်အခုနောက်ပိုင်းတော့နောက်ပိုင်းဆိုရင်ဒါအခုဆိုရင်ဘယ်နှစ်လောက်ရှိလဲ18နှစ်လောက်ရှိပြီပေါ့ဟုတ်လား18နှစ်အဲ့ဒီလောက်ကဒါ artificial design တွင်းတင်းကျဲကျဲတုံးလာတော့ equation တွေလည်းပဲအကုန်လုံးတင်းနေတော့ချုပ်ပြေးလာပေါ့နော်နည်းနည်းချုပ်ပြေးလာလေအခုဆိုရင်ဒါ moment ဘယ်လောက်ထန်းလင်းနေဆိုရယ်ဒီတစ်ခုကျွန်တော်တုံးနေ steel တစ်ခုထည့်တာ rho ဆိုတာ steel ratio rho က steel ratio လို့ခေါ်တယ် AS span BD ဆိုပြီး effective area နဲ့ပဲတွေ့yes fine b ကိုထည့်ထားတဲ့ intensity effective area bd နဲ့တွက်တာ ph နဲ့တွက်တာမဟုတ်ဘူး။ဒါကြောင့်ဒီကျွန်တော်တို့ c ratio က effective c ratio လို့ခေါ်တယ်။ cross c ratio မဟုတ်ဘူး။ဒီမှာ column ဆိုရင် cross c ratio နဲ့ပြောတယ်။ column က as fine bd မဟုတ်ဘူး။ဟုတ်လား as fine area cross area ag လို့ခေါ်တယ်။ cross area ဒီမှာစနစ်ပတ်လဲ column ဆိုရင်စနစ်မြောက်စနစ်။ဒါနဲ့ပဲတွက်တာ။အခုဒီမှာကြတော့ဒီ site ကဟိုမှာစနစ်18ဆိုရင်စနစ်18တခါလေးပြောက်ပြီးတွက်တာမဟုတ်ဘူး DD fitted D လေးနဲ့တွက်တာအကြောင်းကျွန်တော် steel ratio သတ်မှတ်ချက်ကို AS by B ဘူးထဲထားတဲ့ steel ratio ပါကွန်ကရစ်စွန်း steel စွန်းပါအာ FC prime F point ဆိုတာကွန်ကရစ်ကထန်းနိုင်တဲ့ compressive strength F point steel ကထန်းနိုင်တဲ့ G strength G strength အဲ့ဒီပုံမှာဒီ equation ပေါ်မှာကျွန်တော်တို့ဒီ moment ဘယ်လောက်ထန်းလဲဆိုတာသိဒါတရားထွက်လာဒီကဒီအနေပြီးတော့ထွက်လာတာဒီ equation ကဒီ magnesium ကတဆင့်ကိုထည့်ထားတဲ့ steel ကိုသုံးထားတဲ့ concrete က moment တစ်ခုဘယ်လောက်ထန်းလဲဆိုတာဟုတ်လားဒါထွက်လာတာဖြစ်ကြောက်ပြီးဒီ equation ကလက်တွေ့မှာကျွန်တော်တို့ဒီ member size estimation နော် memory ဘယ်လောက် size သုံးရမလဲ moment တစ်ခုအတွက် size ဘယ်လောက်သုံးရမလဲဆိုတဲ့အရာ bg square ဆိုတဲ့ term လေးပါ moment တစ်ခုကျွန်တော်သိအဲ့ဒီအတွက် size ဘယ်လောက်သုံးရမလဲဆိုတာဒီ bg square ပြန်တွက်တာအမေကျွန်တော်က steel ဘယ်လောက်ထည့်မလဲဆိုတော့ကြောက်ပြရ steel ဘယ်လောက်ထည့်မလဲအဲ့ဒီမြန်မာထဲမှာ rainbow scene steel ဘယ်လောက်ထည့်မလဲဆိုတာပြောလိုက်ရင် moment အတွက် site ဘယ်လောက်လဲဆိုတာသိနိုင်တယ်။အဲ့တော့ဒီ equation က site estimation မြန်မာရဲ့ site slip ရဲ့ thickness ဘယ်လောက်သုံးရမလဲဆိုတာ estimation လုပ်ရှင်း site estimation အတွက်အဲ့ဒီ equation သုံးမယ်။အဲ့ဒီ equation ကမြန်မာ site estimation အတွက်သုံးမယ်။ဟုတ်လား။ကြောက်ပြီ။ဆိုတော့ကျွန်တော်တို့ဒါ rainbow scene design မှာပထမအဦးဆုံးစလာတော့ tension based site တစ်ဖက်သေးပဲ steel ထည့်တယ် secondary reinforce နောက်တစ်ဖက်သေးပဲ steel ထည့်ပြီးတော့ compression ဘက်မှာ concrete နဲ့ပဲထန်းတာကိုကျွန်တော်တို့ဒါ secondary reinforce လို့ခေါ်တယ်ရာတစ်ဖက်တည်းပဲတင်းချင်းပဲ site တစ်ဖက်တည်းပဲ steel ထည့်ပြီးတော့ compression ဘက်မှာ concrete ကြီးပဲထန်းတာအဲဒါတွေ့မှာကျွန်တော်တို့ပြီးနေလို့ရင်တင်းချင်းပဲ site တစ်ဖက်တည်းပဲ steel ထည့်ပြီးမလို့ compression ဘက်မှာလည်းပဲ steel လေးပါတယ်အခု single reinforce ကတော့တင်းချင်းပဲ site တစ်ဖက်တည်းပဲ steel ထည့်ပြီးတော့ compression ဘက်မှာဘယ်သူပဲထန်းလဲ concrete ကြီးပဲထန်းတယ်ဒါကြောင့်လည်း single reinforce နဲ့ double reinforce နဲ့ဘာကွာလဲလို့ပြောရင် double reinforce ကကြာတော့ဟုတ် compression ဘက်မှာ concrete ကြီးပဲမဟုတ်တော့ဘူး concrete ကြီးပဲမဟုတ်တော့ဘူး steel မှာပါလာတဲ့အတွက် concrete ကလည်းထမ်းမယ်
第一来讲，这生物碳晒低到的，特别是水晒低到的。三个月不水，讲这生物个工地地表碳里啊，撇掉的晒奶奶鸡，不湿撇到，后来不为了湿撇的晒奶奶鸡的，给了就是三个月不湿晒，啊来对嘛？三个月不湿晒出来，就是说鸡。In the head, the sign check, single earring post to the middle job. I'm a slippy. The flow slip is when single earring post never thought. Then jump aside to play the best seated, eh? Compression by my complete Tibetan. Now, bar a comedy swing. Do bar a side deer a comedy swing, single earring post never thought. Hola? Side G is today. Bean. Around you, so you know, the robot don't it? W. Ring post to the sign. The compression by my elevator, the complete. Hola, complete Tibet.ไม่โตหน่อยเนี่ยสตีฟอะคอมเพรสชันสตีฟอะทัดเทียบีโตนะเกี่ยวกี้สิ่งนี้เรียนพูดจะใช่เนี่ยจะรู้ด่าไปรู้ทั้งเลยสุดเลยอ่ะเราได้ยานเลยจากอาร์ติมิสเทรนด์ดีไซน์ชุดเด็ดเลยเราได้ยานเลยก่อนจะมาชีเลยยานตรงเราที่ทำอะไรเนี่ยตัวพ่อเวก้าปลาบูราลีวะตัวพ่อเวก้าปลาบูราดิสทริบิวชันนี่เนี่ยจีนคอมเพรสชันทั้งนั้นเนี่ยพูดจะกับเอฟอาร์เอฟซีไพรม์บีซีเทนชั่นเบสไซการ์โอตัวเราได้ยานจำนวนดีอาทิมีที่สินาย ESF1 ที่จริงจริงกูทำไปเลย ESF1 เอร่ากูมาจำนวนว่าเราดูดูรู้แล้วสุดยอดเราต้องมาสวดสิวสิงกูจำมาจำนวนเราดีตัวแต่กับปลาบุลาสิงกูสิงห์อาชุบไปนี่หรอกเอร่ากูจำนวนมาจำไม่ได้สุดหรอกเราต้องมาสวดสิวสิงสุดจำเราต้องมาจำตัวดับปูเลยรับโอ้ที่มาจำนวน point if I FC prime AB สุดcompression forces ကြလာ။အပေါ်ဘက် compression ကိုဘလောက်ထမ်းနိုင်လဲလို့ပြောတော့အပေါ်ဘက်ကကွန်ကရစ်က 0.5 SC prime AB ဆိုရဲဒီ forces ကိုထမ်းမယ်ဒါ compression ဘက်ကထမ်းလာ။ tension ဘက်က ESF1 tension ဘက်က CG ပဲထမ်းနဲ့ tension forces က T equal ESF1 ကဲဒရုနှစ်ခု၄ဘာအန်းနဲ့ပတ်လေ။အဓိကတော့ဒါ working stress ပဲဖြစ်ဖြစ်อาร์ติมีสเวนดีไซน์เนี่ยผิดๆดีเลยว่าอันเนี่ยปัดพี่รอเลยพี่รอโมเมนทันได้ล่ะดีไมนัสเอบาย2ขึ้นมั้ยดีว่าอันอ่ะดิสเวนบลอเนี่ยตัดเลียปาราโบลาเนี่ย2เนี่ยเรคติงกูลาเปียงไล่တော့ตัดเลียคุณน่ะรู้ซีดูเชลซิสตี้ไม่ต้องหรอกอပေါ်มาตัดเลียทุกคู่ A ဆိုတာပေါ်လာတယ်ဒါကြောင့် 0.5 SC prime into เรคติงกูลาอนิเนี่ยစဉ်းစားရင်ดูเชลซิสရဲ့အပေါ်ပိုင်းကွန်ကရစ်မဟုတ်တော့ဘူးဒီကွန်ကရစ်ဖြစ်သွားတယ်ဒီตัดเลียဘယ်လောက်လဲ A ဒါက B အတော့ AB ဆိုတဲ့ area compression ထမ်းတဲ့ area AB ပဲ AB and 2.5 SC prime ဒီနေရာမှာကျွန်တော် 0.5 SC prime ဆိုတာကွန်ကရစ်ကခံနိုင်တဲ့အလောင်းရဲ compressive stress ခုနကကျွန်တော် 1500 PSI လို့ပြောရင်ကျန်ပြီ 1500 ခံနိုင်မှလည်းလို့ပြောတယ် compression ကွန်ကရစ်ကဘယ်လောက်ထိပြန်နိုင်လဲ 1500 ထိခံနိုင်တယ်လို့ပြောတယ်ဒါပေမဲ့ actual design တွေ့တဲ့အခါကျတော့ဘာပဲယူလဲ 0.5 SC prime compression ကိုတော့ 0.85 SC prime အကြောင်းလည်းပဲကျွန်တော်တို့ column ဒီ site estimation လုပ်ရင် 0.5 SC prime နဲ့စပြီးတော့ PO 0.5 SC prime နဲ့စပြီးတော့ estimation လုပ်တာ save allowable compression stress တို့ပေါ့ artificial design တွေ compression stress က SC prime ထိထမ်းနိုင်တယ်လို့အကျမ်းပြောပေမဲ့တကယ်တမ်းတွေ့တာကြတော့ဘာနဲ့တွေ့လဲ 0.5 SC prime နဲ့တွေ့တာကဲဟုတ်ပြီဒါဆိုရင် compression နဲ့ tension နဲ့ဒါအတူတူပဲဖြစ်ရမယ်မတူရင်တော့ session ကလိန်သွားမှာပဲအပေါ်နဲ့ off forces off ကတင်းရှင်းဖြစ်တဲ့ tension stress tension forces အပေါ်ဘက်ကကွန်ကရစ်ကပေးနေတဲ့ compression forces နဲ့ကိုမတူရင်အဲ့ဒီ session လိန်သွားလိမ့်မယ်အပေါ်ကများရင်အပေါ်ဘက်ကိုအပေါ်ဘက်ကိုဆောင်းသွားမှာပေါ့ဒီ session လေးကသွားတာများရင်လို့ဖြစ်သွားမှာ off ဘက်ကများရင် off ဘက်ကများရင်ဒီ on board တက်တဲ့နေပြီးတော့ off ကပေါ့တော့ဒါကြောင့်ကျွန်တော်တို့ဒီ session က compression နဲ့ tension နဲ့ဘာဖြစ်ရမလဲသူကကဲဒီအပေါ်ဘက်က 0.85 SC prime AB ရအောက်ဘက်ကစတီထဲနာတဲ့အပေါ်မှာထမ်းနေတဲ့ tension forces နဲ့တူအောင်ကဲရတဲ့စင်ကျွန်တော်တို့ A ရှားတဲ့ equation တွေဒါ reverse convex design လေးကိုတို့ကြောင်းမှာဒီ equation တွေနဲ့ပဲသင်ခဲ့ရမှာ 0.85 SC prime B ဆိုပြီးတော့ဒီ equation တွေထွက်လာအကြောင်း tension နဲ့ compression တူရမယ်မတူရင်တော့အဲ့ဒီ session ကလိန်သွားမှာပဲလိန်သွားမှာဒါကြောင့်မလိန်ဘူးကျွန်တော်တို့ reverse compression session တွေလိန်ကောက်မသွားဘူးဆိုရင် compression နဲ့ tension နှစ်ခုကတူကိုတူရမယ်အဲ့တော့ဆိုရင်တော့ Asian equation တွေထွက်လာတယ်ဒါပြင် moment ဘယ်လောက်ထမ်းလဲဆိုတာ
comprehension ဘက်ကတွေ့ရင်လည်းရတယ် tension ဘက်ကတွေ့ရင်လည်းရတယ် comprehension ဘက်ကတွေ့ရင် qualify sc prime ab into d minus a by 2 c into d minus a by 2 for comprehension ဘက်ကတွေ့ရင်လည်းရတယ် tension ဘက်ကတွေ့ tension ဘက်ကတွေ့ရင်Yes. Into D minus A by 2. OBD equation နဲ့ကျွန်တော်တို့ဒါ moment ဘယ်လောက်ထန်းလဲဆိုတာဖြစ်တယ်။အဲ့ဒီ design မှာတော့ကျွန်တော်တို့ design strain reduction factor ဆိုတာ design strain ကနာတူတာ nominal strain ဟုတ်လား design strain မှာ strain reduction factor ဆိုတာရှိတယ်။ strain reduction factor ဆိုတာ ultimate strain နဲ့တက်တာဖြစ်တဲ့အတွက် ultimate strain နဲ့ sc prime နဲ့တက်တယ်ဒီဆိုရင်လည်း fy နဲ့တွေ့တယ် fy နဲ့တွေ့တယ်ဒါပေမဲ့အဲ့ဒီမှာ design strength ကိုဘာနဲ့မျှော်ရလဲ fy ဆိုတဲ့တန်ဖိုးလေးနဲ့မျှော်ရတယ် fy တန်ဖိုးဒါကျွန်တော်တို့သိတယ် omen stress ဆိုရင် fy တန်ဖိုး point နဲ့ shear stress ဆိုရင် fy တန်ဖိုး point ဖြစ်တယ်ကျွန်တော်တို့သိတယ် strength reduction factor လို့ခေါ်တယ်တစ်တဲ့နေ fy တန်ဖိုးတွေကတစ်တဲ့နေ strength ကျွန်တော်တက်လိုက်တဲ့ nominal strength ဘူး moment တွေ့တယ်အဲ့ဒီတွေ့တဲ့ moment strength အဲ့ဒီလောက်မထမ်းနိုင်ဘူးနည်းနည်းလေး short ချပြီးစဉ်းစားတယ်find တန်မိုးလေးနဲ့မြောက်ပြီးတော့စဉ်းစားတယ်။ဒါကြောင့်ကျွန်တော်တို့ design မှာ animation strength design မှာ 5mn greater than equal nu ဆိုတဲ့ equation နော်မနဲ့ထမ်းတဲ့ကုဏကဒီလောက်ထမ်းပါလေလို့ပြောတယ်။သူတို့ယူထားတဲ့ strength က fyt ယူထားတာ။ fyt ယူတာကုန်ကလေးဘက်ကပြောရင်လည်းပဲ sc prime တိယူထားတာ sc prime တိ။ဒီတော့အဲ့ဒီမှာ strength reduction factor လို့ပြောတယ်။အတိုင်းအတာတစ်ခုထိပြန်ဆော့ချတာ။ဘောမင်းအတွက်စင် find down ဘောပါလို့ပြောလိုက်5 2 5 10% ဆက်ဆက်ကျွန်တော်တွက်လိုက်လို့ကိုကွန်ကရစ်ကိုရစတီထဲထားတဲ့စတီနဲ့တွက်လိုက်လို့တရားထမ်းရင်တရားထမ်းပါလေလို့မပြောဘူးဘယ်လောက်ပဲထမ်းနိုင်လို့ပြောလိုက်90ပဲထမ်းနိုင်လို့ပြောလိုက် find down ဘော point 9ဆိုတော့90ပဲထမ်းနိုင်ပါလေလို့ပြောလိုက်လို့ဘက်က ultimate လို့ကျွန်တော်တို့ဒီ ultimate လုံးနဲ့တွက်လာတဲ့ moment အဲ့ဒီ moment အတွက်ကိုကျွန်တော်တို့ထမ်းနိုင်တဲ့ strength ကကြောက်ဟုတ်လားတွေ့ရင်တူမတူရင်ကြည့်တာဒီဇိုင်းမှာအဓိက equation မှာဒီတိုင်းပဲ shear stress ဆိုရင်လည်းပဲ 5bn greater than equal vu find down mode down reverse complete design က find down mode 5 5 kb strain reduction factor နဲ့မျှော်ရင်ဘာရလဲလို့ပြောတော့ design strength ဆိုရတာ design strength ကိုယူလိုက်တဲ့မှာ moment ဘယ်လောက်ထမ်းလဲထမ်းလဲဆိုတဲ့ design strength ရတယ်အဲ့ဒီ design strength ကိုမှဟိုဘက်က analysis ဘက်ကဒီအမ်ဘလော့ဖြစ်လဲ moment block ဖြစ်လဲအဲ့ဒါတွေနဲ့နှိုင်းပြီးတွေ့ရင်တူမတွေ့ရင်ကြည့်ရအခု moment မှာဘလော့ထမ်းလဲဆိုရင် strength ကိုတွေ့တာတစ်ဖက်က strength ကိုတွေ့တယ် design ဘက်က strength ကိုတွေ့တယ် analysis ဘက်ကဒီ forces တွေကြည့်ဒါကဒီလိုဖြစ်မှ design ကခံနိုင်နေတယ်ပြောတော့ဒါက design strength နိုင်မှာ number 1 တွေ့တာ nominal strength number 2 တွေ့တာပါလေ nominal strength အဲ့ဒါကိုမှ strength reduction factor လို့ပြောတယ် fine နဲ့ short ချလိုက်ရင် design တလောက်ပဲထမ်းနိုင်တယ်လို့ဆိုတော့design ကဘလောက်ပဲထမ်းနိုင်အဲ့ဒီ fine factor လည်းပဲတဝက်ချော့ချတာမတွေ့ရဘူးဘယ်လောက်ပဲချော့လဲ 10% ချော့ဒါစင် 15% ချော့ 15% 15% ရဲ့နော်နေချော့ချလိုက်တရားထမ်းတာဟိုတရားထမ်းမှု 75% ပဲထမ်းနိုင်တော့ဒါ design strength ဆိုတာ material ultimate ယူထားတဲ့အတွက်နည်းနည်းလေးပြန်ချော့တယ်ဟုတ်လားနည်းနည်းလေးပြန်ချော့ပြီးတော့ဒါ ultimate strength design ရှိတယ် KOE ဒါဆိုရင် moment equation က 5mn equal 5 into ဒါဝင် position steel ကိုပုံမှန်တွေ့ကြတာဖြစ်တဲ့အတွက် steel ဘက်ကပဲရှိတယ်d minus a by 2 ဆိုတဲ့ equation ကိုကဲကျွန်တော်တို့ define မယ်တန်ဖိုးမှာဟို moment တစ်ခုအတွက် es ဘယ်လောက်လဲလို့လို့ကြည့်ရင် es equal nu divided by pi f1 moment ကိုကျွန်တော် ultimate load အတွက် moment ဘယ်လောက်လဲဆိုတာကြည့်တော့ d minus a by 2ကဲဟုတ်ပြီဒါ moment တစ်ခုအတွက် steel ဘယ်လောက်ဖြစ်ရမလဲဆိုတာတွေ့ရှင်ရင်ဒါနဲ့တွေ့ဒီ equation လိုက်ခေါ်လို့သိတယ်ဟုတ်လားဆိုတော့ဒီ equation ဘူးဆိုရင်၃ညောင်းရှိအရင်ကုစံပြေစင်ငယ်လေးတွေဖို့ဒီဇိုင်းမှာ site estimation အတွက်သုံးတဲ့ equation တခုဒါပြင်ကျွန်တော်တို့ steel တွေ့တဲ့ equation moment ဘယ်လောက်ထမ်းလဲဆိုတာတွေ့တဲ့ equation ကတစ်ဆင့် moment တခုအတွက် steel ဘယ်လောက်လဲဆိုတဲ့ area တွေ့တဲ့ equation ဟုတ်လားဒါအစီအမံကြရင်ကျွန်တော်တို့တွေ့မှာပါအခုဒါစင်ငယ်လေးတွေဖို့ဒီဇိုင်းဖြစ်တယ်အဲ့ဒါပြင်ကိုတစ်ဖက်ကကျွန်တော်တို့ဒီ steel တွေကိုခုနကကျွန်တော် tension failure compression failure တွေပြောခဲ့တယ် steel သိညာနေရင်လည်းtension ဘက်ကအများကြီးထမ်းနေပြီးတော့ compression ဘက်ကပြည့်ချက်ပါလိမ့်မယ်။တစ်ဖက်ကစီးနည်းနည်းလေးထည့်ကြတော့လေကွန်ကရစ်စိုက်တီသုံးတာအလကားပဲ။ဟုတ်လား compression ဘက်ကလုံးဝပြည့်ဖြစ်မှာမဟုတ်ဘူး။ steel ဘက်ကပြည့်ဖြစ်သွားရင်အဲ့ structure ပြည့်ဖြစ်သွားပြီ။မြန်မာပြည့်ဖြစ်သွားပြီ။ဒါကြောင့်လား steel နဲ့ concrete ကညှဖို့။ဟုတ်လား steel နဲ့ concrete နဲ့ညှနေမှဖြစ်မယ်။
ကျွန်တော်လုံရင်တစ်ခုကိုပုံရိကအများကြီးထမ်းနေပြီးတော့ဒီဘက်ကမထမ်းနိုင်ရင်လည်းဖိဖြစ်တာဟုတ်လားဒီဘက်ကကျွန်တော်စီးရအများကြီးထမ်းထားတယ်ဒီဘက်ကအများကြီးထမ်းနေလိမ့်မယ်ဒါပေမဲ့ compression ကလိုက်မီလာလို့ပြောတယ်ကျွန်တော်တို့တော့ concrete site နဲ့ compression ဘက်ကဖိဖြစ်သွားတာကျွန်တော်တို့လည်းခုမျှဖို့ပေါ့အဲ့ဒီမှာကျွန်တော်တို့ balance TV show ဆိုတော့ဒါ steel ရဲ့ limit ပေါ့နော် member တစ်ခု movement ထမ်းရတဲ့ member တစ်ခုမှာဒီကိုကျွန်တော်တို့ဒါ balance ဖို့အတွက် balance TV show ဆိုတာဒီဒါ CG ပဲများနေပြီးတော့ကိုယ်လေးဘက်ကတီတီလေးလုပ်ပြန်တော့လဲဖိလျာပဲဟုတ်လားကျွန်တော်တို့ steel ငန်းများထည့်ထားတဲ့အတိုင်းသူထမ်းနိုင်မှာမဟုတ်ဘူးတစ်ခါကကုန်လေး site ကြီးသုံးညံတော့လဲစီးနည်းနည်းလေးထည့်ထားရင်လဲကုန်လေး site ကထမ်းနိုင်တယ်တော့ tension ဘက်ကလိုက်ထမ်းကုန်လေး site ကြီးသုံးတာပဲဖတ်ကြည့်တကယ်တမ်းကျတော့သူထမ်းနိုင်တဲ့လုပ်က steel ကထမ်းတော့ပဲ control ဖြစ်သွားစီးနည်းနေတော့ဒါကြောင့်ကျွန်တော်တို့ remote complete design မှာ balance ဖြစ်တဲ့ steel ratio ကိုရေးနေ light ပဲညီတဲ့ steel ratio လေးတစ်ခုတစ်ထပ်တော့ပဲအဲ့ဒီတစ်ထပ် balance steel ratio လို့ခေါ်တယ်အဲ low balance balance steel ratio ဆိုတာ complete နဲ့ steel နဲ့ညီအောင်ဖြည့်ဖြစ်တဲ့ steel ratio ဖြစ်တယ် FC primer F1 ဓမ္မ equation ကတော့ strain limit နဲ့သွားတာ strain ဒီ strain နဲ့ ultimate strain ပေါ့ဒါကိုရေးတစ်ခုက strain block ဖြစ်ခံနိုင်လဲဆိုတဲ့အပေါ်မှာဒီစဉ်းစားတာဒါကြောင့်ပဲဒီ equation ကိုကျွန်တော် strain tempo လေးထည့်လိုက်တဲ့စဉ်းကြတော့ .85 beta 1 fc prime and f1 8703လုံး divide by 8703လုံး plus f1 ဆိုတဲ့ဒီ equation ကိုထလာ balance steel ratio ရဲ့ formula ပေါ့ဆိုဒီမှာ beta 1ဆိုတဲ့ constant term လေးပါတယ် beta 1က .85 ပဲဖြစ် for fc prime 4000နဲ့4000ဖြစ်ငေးတဲ့ tempo လေးတော့ balance steel ratio ရဲ့ formula ကဲဟုတ်ပြီဒီ steel ratio အတိုင်းနာစီးထည့်ထားတယ် low balance balance steel ratio အတိုင်းနာစီးထည့်ထားရင် compression based cycle tension based cycle နှစ်ပတ်စလုံးပြိုင်နေဖြစ်တယ်အဲ့လိုဖြစ်တယ် tension based cycle steel လည်းပြတ်သွား concrete ဘက်က concrete level compression ဘက်က concrete level ခြေသွားတယ်ဒီတိုင်းစီးထည့်လို့တော့မဖြစ်ဘူးပီလီယာကမဖြစ်ဘူးဒီလျာကတင်းစင်းကတော့ deflection ဖြစ်လိုက် crack fault line နဲ့စောင့်နေအောင်မှာကို compression ဘက်ကစောင့်လားစောင့်စောင့်စရနေဖြစ်ကြတော့အဲ့တော့ဒီ feeling ကိုကျွန်တော်ဒီ series show လေးပြောတာအဲ့ဒီ series show ကထဲမဲ့ series show မဟုတ် limit လေးတခုတစ်ခါကကုန်လေး site ကြီးတိတ်ကြီးနေပြီးတော့စီးနေနေလေးမဖြစ်အောင်စီးရအများကြီးထဲထားပြီးတော့ကုန်လေး site တိတိလေးမဖြစ်အောင် balance တုတ်ထားတာဖြစ်အဲ့တော့ဒီ series show ကထဲမဲ့ series show မဟုတ်ကုန်လေးနဲ့စီးနေတိုင်းလို့ဖြစ်တဲ့ series show ဖြစ်တန်ယူဖြစ်ဖြစ်တာ compression ဘက်ကလည်းဖြစ်ဖြစ်သလို tension ဘက်ကလည်းဖြစ်ဖြစ်တနည်းအားဖြင့်မျှလဲ concrete size နဲ့ steel နဲ့မျှနေတဲ့ steel ratio ဖြစ်တယ်။ဂျိုင်းယူတော့ဖြစ်ဖြစ်ဒါဆိုရင်ကျွန်တော် tension failure လို့ကျင်တယ်။ tension failure ဆိုတော့ကျွန်တော်တို့ကြိုက်တဲ့ failure ဟုတ်လားလူတွေကိုအနေနဲ့မပေးတဲ့ failure ဖြစ်တော့အဲ့ tension failure ဖြစ်ရှင်ခုနက balance steel ratio ထက်နည်းနည်းထက်မလားများများထက်ပါနည်းနည်းထက်တယ်နည်းထက်လိုက်နည်းနည်းနည်းပြီးထက်လိုက်နေနေနေပြီးထည့်လိုက်ရင်စဖေးဖြစ်ရင်ဘယ်သူပဲဖြစ်ဖြစ်တော့တန်ရှင်ဘက်ကပဲဖြစ်ဖြစ်တော့ဟိုလာတော့ဒီ balance steel ratio ဆိုတာ limit လေးတခုပါ limit လေးတတ်တဲ့ကြော်ထည့်ရင်တော့ဘုံသူ compression ဘက်ကဖြစ်ဖြစ်သွားတယ်ဟုတ်လားကြော်ထည့်လို့မရဘူးဒီတော့ balance steel ratio ထက်ကျွန်တော်နေပြီးထည့်နေပြီးထည့်ဘယ်သူကစပြီးဖြစ်ဖြစ်ခိုင်းတာတန်ရှင်ဘက်ကဖြစ်တယ်အဲ့ဒါဟာ concrete site ကြီးပြီးသွားတာလည်းမဟုတ်ဘူး concrete site က balance concrete site ကိုထည့်ထားပြီးသားဟုတ်လားဒီတော့ကျွန်တော် tension based cycle steel short တဲ့အတော့ကျွန်တော် flexure member design မှာ low maximum ဆိုပြီးသတ်မှတ် low maximum maximum steel ratio ဆိုပြီးသတ်မှတ်တယ် 0.75 balance steel ratio ကျတယ်ကဲဟုတ်ပြီ balance steel ratio ကို 25% short ပြီးထည့်ခိုင်းတယ် steel ဘက်က short ထည့်ခိုင်းလိုက်တာဘာပြောင်းလို့လဲ steel tension failure ဖြစ်အောင်လုပ်တယ် failure ဖြစ်ရင်တော့ tension failure ပဲဖြစ်ရတယ် tension failure ပဲဖြစ်ရတယ် compression failure မဖြစ်ရဘူးဒါဖြစ်အောင်လုပ်ထားတာဖြစ်ဘာလို့ balance steel ratio ရဲ့ 0.75 times space steel frequency အဲ့တော့တဲ့ကြော်ကြီးထည့်ခွင့်မရှိဘူးလက်ပြ design မှာကျွန်တော်တို့ဒီ low maximum က 0.75 balance steel ratio နဲ့တွက်ပြီးတော့အဲ့ဒီထိအောင်ထည့်ရင်တော့သိစိတ်မချဘူးဘာကြောင့်လဲဆိုကွန်ကရစ်ဘက်ကမကောင်းတာတွေအများကြီးခုနကကွန်ကရစ်အကြောင်းနဲ့ကျွန်တော်ပြောခဲ့ဟုတ်လားလောင်းတဲ့အခါမကောင်းတာတွေအများကြီးဆိုတော့ကျွန်တော်တို့ဘီးမှာအပေါ်ဘက်ကကွန်ကရစ်ဒါမကောင်းရင်ဒီလိုဆောင်နေကွန်ကရစ်ကဟုတ်လားစပြီးတော့ဖြစ်ဖြစ်ပါလိမ့်။အဲကြောင့်ကျွန်တော်တို့ဒီ maximum steel ratio
အဲ့ဒီမက်ဆီနန်တီဗီရှိုးနာရောက်အောင်အောင်မထည့်အပေါ်မှာကျွန်တော်တို့စဉ်းစားရင်ရိုးအကျွေးရခေါ့အကျွေးရကျွန်တော်တို့ဘီနီမှာထည့်မယ်စတီပရက်ရှင်မဲမှာထည့်မယ်စတီဟာမက်ဆီနန်စတီရဲ့တဝက်လောက်ပဲအပေါ်မှာဒီဇိုင်းကတော့လောက်ပဲသွားလာမက်ဆီနန်စတီရဲ့တဝက်လောက်ပဲထည့်မက်ဆီနန်စတီနာကိုကပ်ပြီးတော့စတီမထည့်အလုံးဝကွန်ပရက်ရှင်ဖေးလျာမပြောင်းတာလားဟုတ်လားကွန်ပရက်ရှင်ဖေးလျာမပြောင်းတော့ reverse ton ရဲ့ design မှာ core နဲ့ steel နဲ့ကုပေါင်းပြီးသုံးနေဆိုပေမဲ့ကျွန်တော်ထည့်ထားတဲ့ steel ဟာတိတ်ညားနေလို့မရဘူး။ပုံမှန်တိတ်နေနေပြန်တော့လည်းမဖြစ်လေ။တိတ်နေနေပြန်တော့တင်းချင်းဖိကြတော့ဖြစ်ပါရဲ့ဖြစ်စမဖြစ်။ဒါကြောင့်အဓိကနှိုင်းတာကဘာနဲ့နှိုင်းလဲ။ balance နဲ့ဆိုတဲ့အတိုင်းဒီဖြစ်တဲ့ steel ratio လေးတဲ့နည်းနည်းနေပြီးထည့်လိုက်။နည်းနည်းနေပြီးထည့်လိုက်။အကျွေးမှာတော့ဒီ maximum steel ratio လောက်ကြီး steel တက်လေးမရှိဘူး။ဒါပဲ။ဒါ row ကြီးရလား။maximum series show ရဲ့တဝက်လောက်ပဲအကျွေးမှာဖြစ်တာ။ကဲဟုတ်ပြီ။နောက်တစ်ခါကျွန်တော်တို့ minimum series show ။ row minimum rectangle ပြင်းနေအတွက် 2f(f)(bd) ဆိုပြီးသတ်မှတ်။ဒါဒီဆိုင်ကသတ်မှတ်ထားတဲ့ minimum series show ဖြစ်။ minimum series show လည်းသတ်မှတ်တယ် maximum series show လည်းသတ်မှတ်တယ်။အကျွေးမှာကျွန်တော်တို့ကဒီဇိုင်းကအကျွေးပြင်းနေ flexion memory ထဲမှာထည့်တဲ့ series show ကဒီ maximum series show ရဲ့ဘယ်လောက်ပဲတက်မလဲ။ဘယ်လောက်ပဲတက်။ဘယ်လောက်ပဲတက်။ကဲဟုတ်ပြီ။ဆိုတော့ကျွန်တော်တို့ဒီ maximum series show minimum series show တွေဥမာ FC prime က2500 psi ဆိုတာ2500 psi FY က4000 psi ။ဒါလက်ရှိကျွန်တော်တို့ဒီ grade သေးတွေဆိုရင်ဒီ frame နဲ့ပဲ design လုပ်တယ်။ FY 4000ဆိုတာလည်းပဲကျွန်တော်တို့ဒီ China steel တွေ foreign steel တွေအားလုံးက FY 4000 psi ရကိုရတယ်။ခါလီဒိုင်မီတာကြီးရဲ့ကောင်းနေစဉ်4000တက်ပို့ရတယ်5000 PSI ဆက်ပြင်ရဟုတ်လားဒိုင်မီတာကြီး25 mm လို့ဟုတ်လား22 mm 18 mm လောက်ကြီးရအဲ့ဒီ5000လောက်ရဒါပေမဲ့ပုံမှန်ကျွန်တော်တို့ဒီဘေးရင်သေးတွေဆိုတော့ဒီ string နဲ့ပဲ design လုပ်အစီပိုင်း2500 PSI F1 4000 PSI နဲ့ design လုပ်ကဲဟုတ်ပြီအခုကျွန်တော်တွေ့ချင်တာ maximum series show နဲ့ minimum series show ဒီတစ်ခုသူသတ်မှတ်ထားတဲ့ maximum series show ပါလေminimum series show ပါပုံမှန်ကျွန်တော်တို့ဒီဇိုင်းလုပ်ရင်ကဘယ်လောက် steel ဖြစ်မလဲ။ ratio တွေကိုကြောင်းနေတာ ratio အဲ့ဒီ ratio နဲ့ BD နဲ့ညှောက်မှာကိုပင်းရဲ့ BD နဲ့ညှောက်လိုက်ဘာရလဲ ratio နဲ့ BD နဲ့ညှောက်လိုက်ရင်ထည့်ရမယ်ဒီရဲ့ဆိုတော့အဲ့ဒီလောက်ထည့်မယ်လို့တော့ဒီနေမှာအဲ့ဒီလောက်ဒါ estimate ပါကိုဖြစ်လာတဲ့လုံးလေး moment ပေါ်မှာတွေ့ရင်ထွက်လာမှာပဲအဲ့ဒီ series show ကများနေလားနည်းနေလားဆိုတာကိုဒါတွေနဲ့တရားကြောက်ပြီ2500 4000ဖြစ် low maximum ရင်တွက်ကြည့်maximum steel ratio 0.75 balance steel ratio so 0.75 and to balance steel ratio are 0.85 beta 1 fc prime and f1 a703 long divide by a703 long plus f1 equation and so ဒါလေးတက်ကြည့်အောင် 0.75 and to 0.85 beta 1 beta 1 and 0.85 ဆိုတော့နှစ်ချက်ကြတော့ဟုတ်လားအစီပိုင်းက KSI နဲ့အဲ2500 4000ထိနေရတယ်2500 divide by FY က4000 into 8703 divide by 8703 plus 4000 0.02323 အဲ့တော့2500 4000 ဆက်ပုံမှန်ကျွန်တော် TV show တွေကျတော့ percentage နဲ့ပြောကြဒီပါ percentage တွေပေါ့ဟုတ်လားဒီပါတွေကိုအင်ဂျင်စီဘယ်လောက်ဖြစ်လဲဆိုတာ cross section area ပေါ်မှာ percentage နဲ့ပြောကြ percentage အခု 0.0232 ဆိုတာဘယ်လောက် percent လို့ပြောရလဲ 2.2% ဒါ low maximum ratio အနေနဲ့ 0.0232 percentage နဲ့ပြောရင် 2.2%2.32% flexion memory ဖြစ်တဲ့ beam ကို slip လုပ် maximum 2.32% တဲ့မကျော်အောင်ဆိုတော့ကျန်ရင်ကျွန်တော်တို့က 2% ကိုမှတ်ထားလိုက်ဟုတ်လား 2% straight down ရင် fc brand f point ကြောင်းသွားရင်ဒါတွေကြောင်းသွားတော့ 2% ပုံဝင်ချင်မှာရှိ 2% ပုံဝင်ရင်တရားပုံပုံလို့နှစ်ပုံပေါ့ beam ရဲ့ cross section ရဲ့ area bd အဲ့ဒီ bd ရဲ့တရားပုံပုံလို့နှစ်ပုံဥမာကျွန်တော်တို့ beam ကအလွယ်တကူပြောလို့ရအောင်ဆယ်ဘီဆယ်လမပတ်လဲပင်းဆိုတာဆယ်လမပတ်လဲပင်းကတော့ပတ်လဲမသုံးပါဘူးဟုတ်လားဆယ်လမအလွယ်တကူမြောက်လို့ရအောင်အဲဆယ်လမ15လမဆိုတာဘယ်လောက်ရှိလဲဆယ်လမ15လမ150ဆိုတာ affected ဒီမဟုတ်ဘူး15လမ
Water. Nalama kwen thau lai. Kava nalama kwen thau lai 18 kwen che. Di lo 20 nyaw 18 kwen. Pya 25 inches pya chi. Pdia pya. Pdia 125 inches pya. Ke ho bi 2%. 2% so la pya bon pou lo 2 pon. 0.02. 0.02 into 25. Now nen ne 25 ne nyaw. 2.5 inches back. 2.5. Hola, 2% steam ah blaw le. Ari b ne ma 35 so le b ne ma a mya song shi ya me tension steam ha 2.5 inches square te ne nyaw. Na lwe de ku ba be. Hola 2% mat tha lai yin ya 2%. Ko ye video twet. B ye cross section affected area. Video twet. Video twet pi lo ba le nyaw me. Ta ya bon pon na pon lo la. Ta bon na pon lo. A la the mu jaw. Ku the ra le steam ah a la the mu jaw. แกโหบีตะเปกะมะนะมะมะนะมะ200 by fy into bd ลูกจ่อนี่ตัวเอเรียขนาดทาไปแล้ว ratio เว้ยยังเปาะ200 by fy ဆိုတော့200 divide by 4တော့ဘာရလဲ0.005 0.05 percent နဲ့ပြောရင် 0.5% 0.5% 0.5% maximum 1.5% KOB ပုံမှန်ကနော် rule အကျွဲလေးကျွန်တော်ပြောပေးတယ်။ဒီနေ့ design လုပ်ရင်ဒါကျွန်တော်တို့စီမှာ steam များလို့မဖြစ်ဘူး။ steam များရင်တစ်ဖက်ကကုန်တယ်။ကုန်ကြစိတ်များတယ်။ steam များလေးတွေတစ်ဖက်ကကုန်ကြစိတ်များတယ်။ steam များတဲ့စုစုတရားတွေကအများကြီးပဲ။ဟုတ်လား။ကုန်ကြစိတ်လည်းများတယ်။ဒါပြင်ကို steam များရင်ကျက်သွားတယ်။ steam များရင်ကျက်သွားတဲ့အတွက် concrete မကောင်းဘူး။နံပါတ်2 concrete မကောင်းဘူး။နံပါတ်3compression period နံပါတ်3အများကြီးကျရင် site တည်တည်လေးသုံးရတဲ့အတွက် compression period ဖြစ်နေတယ်။ဒါကွန်ကရစ်ဘက်ကမကောင်းရင်လည်း compression period ဖြစ်တယ်။ steel အများကြီးထည့်ထားပြီးကွန်ကရစ်ဘက်ကမကောင်းရင်လည်း compression period ဖြစ်သွားမှာ။3ချက်ရှိ။ဟုတ်လား။ဒါကွန်ကရစ် site တည်တည်နဲ့ steel အများကြီးချက်လေးလေး compression failure ကွန်ကရစ်လောင်းလာမကောင်းဘူး။နောက်တစ်ဘက်ကဘာဖြစ်လဲ။ကွန်ကရစ်လောင်းကျသွားတာ။ steel ကျသွားတာ။ economic ဖြစ်။ဟုတ်လား။အရေးကြီးဆုံးက economic game ဖြစ်တာဟုတ်လား economic game ဖြစ်ရင်ကျွန်တော်တို့ design ကဒါမဖြစ်ဘူးကျွန်တော်တို့နိုင်ငံကကြောက်ကဲဒီတော့ row edge ဒါဘီနဲ့မှထည့်မဲ့ row edge ရဲ့ခုန row maximum ရဲ့တဝက်ထည့်မယ်လို့ကျွန်တော်ပြောခဲ့ maximum ရဲ့တဝက်ထည့်တာဖြစ်တဲ့အတွက် 2.32 ရဲ့တဝက်ပေါ့ 1.16% 1% ဟုတ်ကဲ့ဒါဘီနဲ့မှထည့်မဲ့ stick ကျွန်တော်တို့ edge မှန်းထားတဲ့ stick site နည်းနည်းကြီးကြည့်တယ်ဆေးတော့ 1.5% 20 ရဲ့ဆိုရင် site ကိုနည်းနည်းတိုးလိုက် site နဲ့ site တိုးလိုက်ရင်ဘာဖြစ်သွားလဲ steam ကကျောင်းလာတော့ steam ratio ကဘယ်လောက်ပဲမှန်းလဲ maximum ရဲ့တဝက်လောက်ပဲကျွန်တော်တို့ကြည့်ထည့်ကြည့်ရတဲ့တာဟာ maximum နာကိုကတ်တာမဟုတ်တဝက်ပဲထည့်လာ maximum နာကိုထည့်ဖို့ထည့်ဝင်ချင်ဒီကထည့်ဝင်ရှိတယ် maximum နာကိုထည့်ဝင်ရှိတယ်ဒါပေမဲ့ complete မကောင်းရင်ဘေးဖြစ်နိုင်တယ် compression failure ဖြစ်သွားနိုင်တယ်အဲ maximum နာကိုကတ်ပြီးကျွန်တော်တို့ design မလုပ်ခုကတော့ခွင့်ပြုတယ်maximum steam ratio ဆိုသူခွင့်ပြုထားတယ်ဈေးထဲမှာဒီကျွန်တော်တို့ဘီးထဲမှာ maximum dt ထည့်ခွင့်ရှိတယ်လို့ပြောတာဒါပေမဲ့ကျွန်တော်တို့အကျဉ်းမှာထည့်လာလို့ပြောတော့ထည့် maximum ရဲ့တဝက်ပဲထည့်ဟုတ်ပြီဒါသဆန်ရမတီရယ် stream ပေါ်မှာကျွန်တော်တို့ဒီ single layer ring ကို design in design နဲ့ဆိုတာ slab တွေလည်းပဲ movement နဲ့ design လုပ်တာဖြစ်တဲ့အတွက် flexure member design နဲ့ single layer ring post ကိုအဓိကတောင်းတာ slab တွေမှာတောင်းတာဘီးနေမှာကျတော့အကျဉ်းမှာကျွန်တော်တို့ဘီးနေကို single layer ring post ကို design မလုပ်ကြတော့လုပ်ထည့်လေ WD post တိကျ WD post လို့ design လုပ်တာ slip တို့ကြတော့ဒီစံငယ်ရင် post အတိုင်းပဲဟုတ်လားဒါနဲ့ကဲဟုတ်ပြီ example လေးတစ်ခုကျွန်တော်ကြည့်အောင်စံငယ်ရင် post design နဲ့ in the cup เนาะဒီမှာတော့ loading ကစပြီးတော့ကျွန်တော်ပြီးသားလေဒါ problem